အကျိုးပေးလိုက်တဲ့ဆိုရင်ဒီကုသိုလ်ပြုထုံကညာနဲ့ရှင်ပြီးပြုခဲ့တယ်ဆိုရင်ပရိသတ်နေဖြစ်တဲ့ပရိသတ်နေအခါမှာလေညာနဲ့ရှင်နေပရိသတ်နေဖြစ်တယ်ဒါကိုတိဟိတ်လို့ပြောတာပါနော်ညာနဲ့မရှင်မဲ့လုပ်ခဲ့တဲ့ကုသိုလ်ကအကျိုးပေးတယ်ဆိုရင်ညာမပါတဲ့ပရိသတ်နေဖြစ်တယ်ဒါကိုဒွိဟိတ်လို့ပြောတာပါနော်အဲ့တော့အသိဉာဏ်ထက်တယ်မထက်ဘူးဆိုတာလေဒီပေါ်မှာလည်းအများကြီးအဓိကမူတည်နေတာပေါ့ပြီးရင်ဒါဒီလိုလူခဲ့တန်းခဲ့တော့ကဒါပီတိတွေဖြစ်ပြီးလူခဲ့တယ်ဆိုရင်အဲဒီလူခဲ့တဲ့စိတ်ရဲ့အကျိုးပေးမှုကြောင့်ဖြစ်ရတဲ့ပဋိသင်တွေကကြတော့လေအဲ့လိုမျိုးတချို့တွေဆိုရင်ရှိရဲ့ပျော့ပျော့နေတတ်တယ်စိတ်ကအမြဲတမ်းအဲ့လိုမျိုးမျိုးနေတတ်တယ်ပေါ့လေတချို့တွေကြတော့ဒါကုသိုလ်မှကုသိုလ်ပြုခဲ့တော့ကကိုကဩဒီဥပိ္ပခာနဲ့ရှင်ပြီးပြုခဲ့တယ်ဆိုရင်ဒီတိုင်းပဲပေါ့လေဟိုပီတိဖြစ်တာလည်းမဟုတ်ဒီတိုင်းပဲဥပိ္ပခာနဲ့နေရှင်ပြီးပြုခဲ့တယ်ဆိုရင်ကြတော့သူ့ရဲ့အကျိုးပေးကလည်းပဋိသင်္ဍေအခါမှာဥပိ္ပခာနဲ့ရှင်တယ်အဲတချို့တွေဆိုရင်ငြိမ်နေပေါ့ငြိမ်နေဆိုတာတိတ်ကြီးလဲဝမ်းမသာတတ်ဘူးတိတ်ကြီးလဲဝမ်းမနေတတ်ဘူးဆိုတဲ့သဘောမျိုးရှိတယ်ပေါ့လေဒီလိုပုံစံတွေဒီလိုဟိုဇရိုက်တွေပေါ့အဲ့လိုမျိုးတွေကွာသွားရတယ်ဆိုတာဒီပဋိသင်္ဍေကိုဖြစ်စေတဲ့ကုသိုလ်စိတ်ပေါ်မှာမူတည်တယ်ဇာလေးတို့အတိတ်တုန်းကဆိုရင်လည်းအတိတ်ကအနေနဲ့ပြောရင်ကုသိုလ်အနေနဲ့ပြောရင်ဒါဒါနပဲထားပါတော့လေဒါနတွေအမျိုးမျိုးပြုခဲ့ကြဘူးမယ်ဒါပေမဲ့ဒါနပြုတဲ့နေရာမှာမတူညီတာတွေရှိတယ်တစ်ခါတလေပီတိနဲ့အတိညာနဲ့ရှင်ပြီးပြုတာရှိမယ်တစ်ခါတလေဒီတိုင်းပဲလှူလိုက်တာမျိုးတွေရှိရင်ရှိမယ်ပေါ့ဒါပေမဲ့ဒီတွေကဒီပဋိသင်္ဍေအခါကိုကျေစုပြုတဲ့ကုသိုလ်စိတ်လေးတစ်ခုဟာဘယ်ကုသိုလ်စိတ်ကအကျိုးပေးတာလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့မှပဋိသင်္ဍေအခါတွေကွဲသွားရတယ်။ဒီသဘောတရားလေးကိုကြည့်မယ်ဆိုရင်ပြောရရင်ပုဂ္ဂိုလ်တ attva မရှိဘူးဆိုတာအရင်သိကြနေတယ်။ဘာကြောင့်လဲဆိုရင်အကြောင်းကြောင့်ဖြစ်ရတဲ့အကျိုးတန်တရားလည်နေတာပဲရှိတယ်။ဒီကုသိုလ်စိတ်ကအကျိုးလူဖြစ်တယ်ဆိုပြီးရသိကြတာကတော့ကုသိုလ်ကံကအကျိုးပေးလိုက်တာပေါ့လေ။ကုသိုလ်စိတ်ရဲ့ကျေစုပြုမှုပေါ့။ဒါပေမဲ့အဲ့ဒီကုသိုလ်စိတ်ပြုတဲ့ကုသိုလ်ဖြစ်ဦးတဲ့နေရာမှာအဲ့ဒီကုသိုလ်စိတ်ဖြစ်တဲ့အချိန်မှာညာနဲ့ရှင်နဲ့မရှင်ဘူးတို့အာသူများတိုက်တွန်းလို့လုပ်တဲ့အဲသူများတိုက်တွန်းလို့လုပ်တဲ့ကုသိုလ်လားကိုကိုယ်တိုင်တကယ်စိတ်ထက်ထက်တန်နဲ့လုပ်တဲ့ကုသိုလ်လားဒါဒီပေါ်မှာမူတည်တယ်အဒီပီတိနဲ့ရှင်လားအာဒီလိုမျိုးပေါ့ဝမ်းသာဝမ်းမြောက်ဝမ်းသာလှူတာလားဒါမှမဟုတ်ဥပိ္ပခာနဲ့လှူတာလားဒီပေါ်ဒီမှာမိပြီးတော့ဒီပေါ်မှာမူတည်ပြီးတော့ဒီပဋိသင်္ဍေအခါကိုကျေစုပြုတဲ့နေရာမှာလည်းကွဲပြားသွားကြတယ်အဲ့ဒါကြောင့်တယောက်နဲ့တယောက်ဟိုပြောရမယ်ဆိုရင်လူချင်းတူပေမဲ့အသိဉာဏ်ချင်းတွေမတူကြဘူးအဲဒီစိတ်နေသဘောထားတွေမတူကြဘူးပေါ့လေအဲ့လိုမျိုးသဘောတရားတွေကွဲသွားကြတာပေါ့ဒါပေမဲ့ဒါကိုယ်ပိုင်စိတ်မလှူလားကိုယ်ပိုင်ဇရိုက်လားဆိုမဟုတ်ပြန်ဘူးဒါကဒီပဋိသင်္ဍေအခါကိုဖြစ်စေတဲ့အကြောင်းကံပေါ်မှာအဓိကမူတည်နေတာအကြောင်းဒီကုသိုလ်စိတ်ပေါ့လေဒီကုသိုလ်ပြုတော့ကစိတ်ကညာနဲ့ရှင်ဒီပဋိသင်္ဍေအခါလေးညာနဲ့ရှင်လိမ့်မယ်ညာနဲ့မရှင်ရင်တော့ဒီပဋိသင်္ဍေအခါလေးညာနဲ့ရှင်မှာမဟုတ်ဘူးငါမလို့အတိညာထက်နေတာငါမလို့အတိညာတုံးနေတာမဟုတ်ဘူးပေါ့တကယ်တမ်းကျတော့အကြောင်းအကျိုးသဘောတရားပဲခုနပြောတဲ့လိုမျိုးပေါ့နော်ကံကကျတော့အရင်တီးကြတယ်အရန်ကိုတီးကြတယ်ဒီအချိုးပေးတွေကလည်းပြောရမယ်ဆိုရင်အလှဲ့ချသွားနေတာပေါ့အလှဲ့ချသွားနေတယ်ဆိုတာဒီဟိုကံကုသိုလ်အကုသိုလ်ကံနဲ့ပြောပါရဆိုရင်ဒီပဋိသင်္ဍေအခါအောင်ဖြစ်စီတဲ့ကံကတော့ဒီဘဝအတွက်အဓိကအကြဆုံးဖြစ်တာပေါ့နော်ဘာကြောင့်လဲဆိုတော့ဘဝတစ်ခုမှာဆိုရင်ပဋိသင်္ဍေစိတ်ရဲ့ဘဝင်စိတ်ရဲ့သုတိစိတ်ရဲ့ကတူတယ်တူတယ်ဆိုတာကပုံစံတူတယ်လို့ပြောတာပေါ့နော်သူကတူညီတဲ့အာယုံကိုပြုတယ်ဘယ်လိုမျိုးလဲဆိုဥမာဒီပဋိသင်္ဍေကိုဖြစ်စေတဲ့ကုသိုလ်စိတ်ကဌာနပြုခဲ့တယ်ဥမာကိုကဝမ်းမြောက်မှတ်သားလှူခဲ့တန်းခဲ့တယ်ဆိုတဲ့အာယုံကိုပြုတယ်ထားပါတော့နော်အဲ့ဒါဆိုရင်ဒီဟိုပဋိသင်္ဍေစိတ်ကလည်းဒီဘဝမှာပထမဦးဆုံးဖြစ်တဲ့ပဋိသင်္ဍေစိတ်ကလည်းအဲ့ဒီဝမ်းမြောက်မှတ်သားလှူခဲ့တဲ့အာယုံကိုပြုလိုက်မယ်အဲ့လိုပဲပဋိသင်္ဍေစိတ်ချုပ်သွားတဲ့အခါမှာနောက်ဆက်တွဲတခြားမြင်ကြနေစားတိတိစိတ်တွေမဖြစ်တဲ့အချိန်မှာဥမာအိပ်ပျော်နေတဲ့အချိန်ဆိုလည်းဘဝင်စိတ်ဖြစ်တယ်ပေါ့အဲ့ဒီဘဝင်စိတ်ကလည်းအဲ့ဒီပဋိသင်္ဍေစိတ်ကအာယုံပြုခဲ့တဲ့ဥမာဝမ်းမြောက်ဝမ်းသာလှူခဲ့တန်းခဲ့တဲ့အာယုံဆိုရင်အဲ့ဒီအာယုံကိုပြုတယ်ကံကမ္မနမိခရီးနမိဆိုတာဒီသဘောကိုပြောတာပါနော်အဲ့ဒီလိုမျိုးပြုတယ်နောက်ဆုံးသုတိစိတ်ကြရင်လေဒီလိုပဲဒီအာယုံကိုပြုပြီးတော့မှသုတိစိတ်ကြမှာပေါ့နော်ဒါပေမဲ့နောက်ဘဝအတိတ်ကိုကျေစုပြုတာကြတော့သုတိစိတ်မတိုင်မီနောက်ဆုံးသောစိတ်ကအဓိကကျေစုပြုလိမ့်မယ်ပေါ့နော်အဲ့တော့ဒီပြောချင်တာကဒီပဋိသင်္ဍေအခါကိုဖြစ်စေတဲ့ကံအကြောင်းတရားဥပမာနဲ့ပြောမယ်ဆိုရင်ဒါဒီလိုမျိုးသုတိစိတ်မတိုင်မီအဓိကကတော့သုတိစိတ်မတိုင်မီနောက်ဆုံးသောစိတ်
ก็ไปอายุกูผิวเลยบอลลี่ออกมาก็ว่าวันนี้วันตาลูกแค่จังเงี้ยเลยกูตัวอายุงูกูตัวอายุนั่นไม่กูอายุผิวบีโอมาสุดที่สิจ่าเลยส่วนนี้พลิตันนี่ขามาเลยดีวันนี้วันตาลูกแค่เลยกูตัวอายุงูอายุผิวบีโอมาพี่บอลลาร์เลยบอลลี่เพราะว่าทุกคนมาพี่เจ้าที่บ่วยที่ขาลูกพี่มาว่าที่ลุงจ่าเลยมาอาทิตย์ชาติที่มาพี่จ่าพี่เจ้าบ่วยสิจุยขาเลยที่อายุงูอายุผิวเลยบอลลี่ทุกคนนั่งกันเลยที่รถที่จะเจ็ดตัวไปแต่ช้าอายุ ดีรามตีดาดีกันกันมาในมิกรีนในมิสูรีอายุดีเด็กกันทุกคนรอตีดาเจ็ดตัวไปสุดที่สุดที่ไรตัวเราเนาะเพราะฉะนั้นถ้าก้าอุบมาเป็นวิบิวพิจารณาว่าถ้าก้าโอ้ดีเจ้าเดียกอะไรดีเจ้าจูบีเราดีโอ้ดีปีติดาเดียวพิเศษเลยเจ้าเดียกันเจ้าเดียกันอะไรจูบียากันดีเจ้ากูพิจารณาแล้วว่าดี ว่าจ้ารอที่ผมยังสิทธิ์จะส่งเมียนายนั่นเลยเพราะว่าทุกคนนี่เนี่ยพี่เอ็นามากูว่าทุกคนเมียนายนะเพราะว่าทุกคนเรามาแต่ขาดลิจายกูว่าก้าวหน้าอีเวจุยเมียนามอยู่สิขาดลิจายมาก้าวหน้าอีเวจุยเมียนามอยู่สิกูเมียงอะไรลงไอ้ตีจานี่อารมณ์โมโหบ่เนาะถ้าเราก้าวหนี้เช่นเนี่ยรู้ได้เปล่าเราก้าวหน้าเรื่องสิ่งนี้มาเว้ยถ้าไม่ก้าวหน้าเลยพี่ก้าวพี่ไปเลยไหมถ้าไม่แก่ยังจูบียาจ้ารอตัวคุณน้าพี่ตัวรู้บ่พี่สูบแ
ဒီကုသိုလ်ပြုထုံကအာညာနဲ့ရှင်ပြီးအဲအဲ့ဒီအတွက်ကြောင့်မလို့ပြောရမယ်ဆိုရင်ဟိုကိုကဘယ်လောက်ကောင်းနိုင်မှာလဲကိုမကောင်းခဲ့တာတွေလေအတိတ်မှာအများကြီးလုပ်ခဲ့ကြပဲဒါကအတိတ်ကိုပုံချတော့မဟုတ်ဘူးဒါတေချာနေတဲ့အမှန်တရားပဲအဲ့ခါကျတော့ ကောင်းနိုင်ပဲအတိတ်မှာလုပ်ခဲ့တာမဟုတ်မှာတော့တေချာတယ်အဲ့ဒီအတွက်ကြောင့်မကောင်းတဲ့အချိုးပေးရှိမယ်ဒါပေမဲ့တချို့တွေကျတော့လည်းဒီပြစ်စုံပံမှာမကောင်းတာတွေလုပ်နေပေမဲ့အတိတ်ကအရန်ကောင်းခဲ့တာတွေလုပ်ခဲ့တဲ့အချိုးပေးတွေရှိနေအောင်မယ်ကြံနေအောင်မယ်ဆိုရင်ပြစ်စုံပံမှာဘယ်လောက်ပဲမကောင်းတာတွေလုပ်နေပါစေအချိုးပေးမတန်သေးတဲ့အတွက်ကြောင့်မလို့အဲ့လိုမျိုးအချိုးမပေးသေးတာမျိုးတွေလ
kaum muha, amnya aji jo ne tu alai me. Kau na sulle ayi lumiu be bali, di adika kau na aja lo kebi me, pisu be mama kau na lo ni resu. Kau na aju be mu alai, amnya aji jo tu alai me. Di lumiu adik ne pisu bangu, sese bi na alai ya me. Ti jalan lo, pokuri terdwari ngari tu dia, dan dia le ni ramah be, ajau ju dali, dan dia le ni ram sip sip dia tu ajau, kan dia guru le lu me jau. เลี้ยงลูกไม่ยาวเอร่าเราลงวันตีจ่ายกันเดียวก็ลงวันตีจ่ายบ่เนาะปีรอที่เปียไม่ชุดจะบูสุราเนี่ยเป็นตาปีรอเปียเปียไปไม่สวยเดี๋ยวท่านเนี่ยเข้ามาเลยขนาดที่เวียนเนี่ยเลยที่ลูกมีเอาหนีร้านเลยแม่แม่มุสลิมเขียนสาอะไรบ่เนาะ ที่ปุ่นจะนิพพานไปลูนั่งลงตัวยาเมลีบ่อะไรเย่สิ่งเอพยากูชุดจะพูดยังบ่เนาะที่มีคนชี้แจงเช่นที่มีคนมีเรื่องถูกกะจะเกลือนีราบาลเลยส่วนยิ่งจะใช้แม่แม่สร้างจีนไหนเด็ดที่ลูนีราบ่ตัว ดีสิ่งส่วนใหญ่สิบบอลีแต่ใช้แม่แม่สร้างจีนนายอะไรอุปมาเรื่องกูพิมพ์มาส่วนถ้าอยู่อันนี้เนี่ยพิมพ์มาส่วนยังบ่เนาะถ้าปุ่นจะแทนวิวพิมพ์เอาชูเรื่องส่วนนี้ยามาจะอะไรอันนี้เนี่ยเช่นจะเป็นในแต่ลุงยูเว่อันที่สองหมอกว่าอันยังวิวที่เนี่ยเนี่ยพิมพ์คุยไรเดพิมพ์คุยพิมพ์มาอันที่สองหมอกว่าอันยังวิวอันนี้เนี่ยเราเช็ดที่เนี่ยเช่นไม่ใช่เลยปุ่นเราเนี่ยมาพิมพ์อยู่สิบเพื่อสิทธิ์เด็ดเด็ดพามาพามจะทำว่า
မှုဆိုရင်စိတ်ဖက်ကလှည့်ပြီးကြည်ရပါတယ်။ဇာလေးကြတော့စိတ်ဖက်ကနေအရင်လှည့်ပြီးစာကြည့်ဖူတာပေါ့နော်။အဲစာပြီးတရားအားထုတ်တဲ့အခါမှာစိတ်တ ानु ပဒနာနဲ့စာပြီးအားထုတ်တဲ့အခါကျတော့ဖြစ်တဲ့စိတ်တွေကိုမလွတ်တမ်းစောင့်ကြည့်တာပေါ့။ဖြစ်တဲ့စိတ်တွေကိုမလွတ်တမ်းတရင်ဆက်စောင့်ကြည့်တယ်။အဲဘလို့ပဲဖြစ်ဖြစ်ကိုသိနိုင်တဲ့စိတ်တွေကနေစာကြည့်ပြီးတော့ဖြစ်ပြီးပြန်မယ်။ဖြစ်လို့ဖြစ်နေမယ်တတိမထားမိသေးတဲ့တခြားစိတ်တွေကိုလည်းတရင်ဆက်တွေ့အောင်တရင်ဆက်တတိထားပေးတယ်ပေါ့။ဖြစ်သည်များစိတ်တိုင်းကိုမလွတ်တမ်းတတိထားရပါလိစိတ်ဆက်သုံးမျိုးအနေနဲ့ပြောမယ်ဆိုရင်ဉာဏ်နဲ့စာတိတိတွေ့တော့ကြံစီစိတ်လောဘဒေါသမောအလောဘအတ္တဝတ္တဆိုရင်စိတ်တွေကိုတရစက်တတိထားရတတိထားလို့ဒီစိတ်တွေကိုဖြစ်လို့ဖြစ်မှန်တတိမထားမိဘူးလို့ပါလို့ဆိုရင်ယူစိတ်ထုတ်စိတ်ကိုတတိပြောင်းထားရပေါ့ယူစိတ်ထုတ်စိတ်ကိုတတိထားနေရင်တခြားဉာဏ်နဲ့စာတိတိတွေ့တော့ကြံစီစိတ်လောဘဒေါသမောအလောဘအတ္တဆိုတဲ့စိတ်တွေဖြစ်လာရင်အဲ့ဖြစ်လာတဲ့စိတ်တွေကိုတတိပြောင်းထားရပေါ့ဒီလိုမျိုးနဲ့အဲတောက်လျှောက်ဖြစ်သည်များစိတ်တိုင်းကိုမလွတ်တမ်းအကဲခံနေတာပေါ့နော်အဲ့လိုအကဲခံရင်ねဒီဇာလေးအရင်နေရမနေရရှင်းပြတယ်လို့မျိုးပေါ့နော်ရှူစိတ်ထုတ်စိတ်ကိုစပြီးတော့အပြတ်ရှူတဲ့အခါမှာလဲရှူစိတ်ထုတ်စိတ်ကိုစပြီးတော့ရှူတဲ့စိတ်ကနေထုတ်တဲ့စိတ်ဖြစ်တဲ့ချိန်ရှူတဲ့စိတ်မရှိတော့ထုတ်တဲ့စိတ်ကနေရှူတဲ့စိတ်ဖြစ်တဲ့ချိန်ထုတ်တဲ့စိတ်မရှိတော့ဆိုတဲ့သဘောမျိုးလေးနဲ့အရင်မြင်အောင်ကြည့်ပေးတာပေါ့လေတစ်ဖက်ကလည်းစိတ်တွေကိုတရဆက်မလွတ်တမ်းတတိထားတယ်။တစ်ဖက်ကလည်းတတိထားနေရင်လည်းနောက်စိတ်ပေါ်ရင်ရှေ့စိတ်ပြတ်သွားပြီဆိုတာကိုလည်းသိအောင်တရဆက်အကဲခတ်ကြည့်ပေးတယ်ပေါ့။အကဲခတ်ပေးတယ်ပေါ့နော်။အဲ့လိုမလွတ်တမ်းကြည့်နေရင်ကြည့်နေရင်လည်းဒီရှူစိတ်ထုတ်စိတ်ကနေစပြီးတော့အပြက်ကိုစပြီးမြင်တာပေါ့။ရှူစိတ်ထုတ်စိတ်ကနေစအပြက်မြင်ရင်လည်းတခြားမြင်ချားနဲ့စထိစိတ်ဒီစိတ်တွေအပေါ်မှာလည်းအပြက်မြင်လာတယ်ပေါ့လေ။ဒါပေမဲ့ဆက်စချင်းမှာကြတော့ပြောင်းနေလို့ပဲအရင်မြင်တာ။ဒီဖြစ်သမျှစိတ်တိုင်းကိုမလွတ်တမ်းစောင့်ကြည့်နေရင်ねဥပမာမြင်စိတ်ကနေပြီးတော့ကြားစိတ်ကိုကြားစိတ်ဖြစ်သွားတယ်ကြားစိတ်ကနေတွေးစိတ်ဖြစ်သွားတယ်တွေးစိတ်ကနေသိစိတ်ဖြစ်သွားတယ်ပေါ့စိတ်တွေပြောင်းနေတယ်ပေါ့စိတ်တွေပြောင်းနေတယ်လို့ပဲမြင်တာစိတ်တွေပြောင်းနေတယ်လို့ပဲမြင်နေတာကနေပြီးတော့မှဒီပြတ်သွားပြီလို့မြင်အောင်လို့ဇာလေးကြည်တာတစ်ခုရှိရဲစောင့်ကြည့်ရရှူတော့တစ်ခုလေးရှိပါတယ်အဲ့ဒါကဘာလဲဆိုတော့အာဒီအခုမိကောမမေးတယ်လို့မျိုးပေါ့နော်ပင်တိုင်စိတ်မရှိဘူးဆိုတာကိုဟိုဘယ်လိုကြည့်ရမှမသိဘူးဆိုတဲ့သဘောမျိုးပေါ့နော်အဲ့ဒါကိုဆရာလေးကြတော့ဘယ်လိုမျိုးစပြီးကြည့်ဘူးလဲဆိုရင်ဒီစိတ်တွေကိုကြည့်တဲ့အခါမှာပြောင်းနေတယ်ပြောင်းနေတယ်လို့ပဲမြင်ပြီးပြတ်တာအောင်မမြင်တဲ့အခါကျတော့အရင်ဦးဆုံးဒါဘာလို့နေလဲကိုပါတော့ကိုဟိုစမ်းစစ်ကြည့်တဲ့အခါကျတော့တဘာဝစိတ်အစစ်မှာကအခုမှအကြောင်းအသစ်ပတ်ဖို့လာလို့အခုမှအသစ်ဖြစ်ပြီးပြရတာကိုကကိုရဲ့စိတ်ထဲမှာကြတော့အခုမှအသစ်ဖြစ်ပြီးအခုမှအသစ်ဖြစ်လာတယ်လို့နှလုံးမသွင်းနိုင်သေးဘူးအခုမှအသစ်ပေါ်လာတယ်လို့အတူအခုမှအသစ်ပေါ်လာတယ်ဆိုတဲ့အမြင်နဲ့မကြည့်တတ်သေးဘူးအဲ့ဒီအတွက်ကြောင့်လေပြတ်တယ်လို့မမြင်မနဲ့ပြောင်းတယ်လို့ပဲမြင်နေတယ်ဆိုတာကိုကိုပါတာကိုရှင်းပြသွားတယ်ထပ်ပြီးပြောပြမယ်ဆိုရင်ဇာလေးကဒီအမနီယာရှင်းပြတယ်လို့မျိုးပေါ့နော်စိတ်ကိုစောင့်ကြည့်တဲ့အခါမှာကိုယ့်ရဲ့အမြင်ရဲ့အမှန်တရားအမြင်ရဲ့ကိုခွဲထားတယ်။ကိုကကြတော့ကိုကကြတော့ဒီစိတ်တွေကိုအခုမှအသိဖြစ်လာတယ်ဆိုတဲ့အနေနဲ့မမြင်သေးဘူးပေါ့စအားထုတ်တဲ့အခါမှာဒါပေမဲ့တဘာဝအမှန်တရားတဘာဝစိတ်အစစ်မှကြတော့တဘာဝစိတ်အစစ်ကကြတော့အခုမှအတိတ်ကံအသိပံ့ပိုးမှုရဲ့ပြစ္ဆုတ်ပံ့အာယုဒါရတွေးဆောင်တဲ့အကြောင်းအသိပံ့ပိုးမှုရဲ့ကြောင့်အခုမှမရှိရကနေအခုမှအသိဖြစ်လာတာအခုမှမဖြစ်ရကနေအခုမှအသိဖြစ်လာတာပေါ့အဲ့ဒီအခါကြတော့ဒီကိုယ့်ရဲ့အမြင်နဲ့သဘာဝအမှန်တရားနဲ့ကဒီနေရာမှာကွဲလွဲနေတယ်ဗောလေအဲ့ဒါကိုသွားပြီးရှင်းပြတဲ့အခါမှာဒါဆိုရင်တော့အပြတ်မမြင်မှုဆိုတာစိတ်ကိုစောင့်ကြည့်တဲ့နေရာမှာအတိတ်အတိတ်အနေနဲ့မကြည့်တတ်သေးလို့ပဲဆိုတာကိုသဘောပေါက်သွားတော့ဒီဖြစ်သမျှစိတ်တိုင်းကိုအတိတ်အတိတ်အနေနဲ့တနေကုန်စောင့်ကြည့်ပါတယ်ဖြစ်သမျှစိတ်တိုင်းကိုဥမာမြင်နေကြားနေနဲ့နေစားတဲ့အထိတည်တယ်ပေါ့ဖြစ်သမျှစိတ်တိုင်းကိုခုနမမြင်ဘူးအခုမှမြင်တာအခုမှအတိတ်ကံအကြောင်းအတိတ်ရဲ့ပြစ္ဆုတ်ပံအာယုဒါရအတိတ်တွေးဆမှုအကြောင်းအတိတ်ပံ့ပိုးမှုကြောင့်ခုနမမြင်ဘူးအခုမှမြင်တာခုနမကြားဘူးအခုမှကြားတာခုနမတွေးဘူးအခုမှတွေးတာခုနမသိဘူးအခုမှသိတာဆိုတော့အခုမှဖြစ်တဲ့အကြောင်းအတိတ်ကြောင့်ဖြစ်ရတဲ့အကျိုးအသစ်အနေနဲ့ပဲအသစ်အသစ်အနေနဲ့ပဲကြည့်ပေးတယ်ခုနမရှိဘူးအခုမှရှိတာပေါ့ခုနမဖြစ်ဘူးအခုမှဖြစ်တာပေါ့တဏီကုံလုံးကိုဟိုတဏီကုံလုံးကိုအခုမှခုနမရှိဘူးအခုမှရှိတာခုနမဖြစ်ဘူးအခုမှဖြစ်တာဆိုရင်အကြောင်းအတိတ်ကြောင့်ဖြစ်ရတဲ့အကျိုးအသစ်အနေနဲ့ပဲတည်ဆက်ကြည့်ပေးတယ်အဲ့လိုတည်ဆက်တဏီကုံလုံးကိုအသစ်အသစ်အသစ်အနေနဲ့ပဲတည်ဆက်ကြည့်ပြီးနောက်တဏီရောက်တဲ့အခါမှာအပြက်ဖက်ကိုပြောင်းပြီးကြည့်လိုက်တယ်အပြက်ဖက်ကိုပြောင်းပြီးကြည့်လိုက်တယ်ဆိုတာနောက်စိတ်ဖြစ်တဲ့ချိန်မှာခုနရှိစိတ်ရှိသေးလားမ
ไม่ใช่หรอกนั่นทว่าพอได้เช่นมาคุณาเชื่อว่าใช่ดีละไม่ใช่หรอกสุดเลยแต่ผมอยู่บ้านเนาะนักว่าจูบีชินในรามเขาเป็นเนี่ยพิจารณาสิ่งใดฮะนักว่าจูบีชินในรามเขาเป็นอะคุณมาอดีตแก่จางอัตเตย์พิสูจน์เป็นอายุราราด้วยสองเดียจางอัตเตย์เป็นปมมุ่ยจ้าอะคุณมาไม่ใช่ยากันเนี่ยอะคุณมาอัตเตย์สิลาราสุดเลยอัตเตย์อันนี้เนี่ยจีเดียพูดเลยจ้าตาอุมาเมียนในท่าว่าหรอคุณา ที่เส้นอายุของเมียนในสิ่งไม่ใช่เดียวเลยอะคุณมาที่เส้นอายุของเมียนในสิ่งก็อะคุณมาอัตเตปเชต้าอัตเตนจาร์เลยส่วนเล็กก็อัตเตนจาร์เลยทาร์วาลคุณน่าก็อัตเตนออกมาจาร์เดียวเลยอะคุณมาที่ก็อัตเตนกูจาร์เลยสิ่งอัตเตอะคุณมาพิจารณาเลยไอ้ที่ผมอยู่เนี่ยอัตเตอันนี้เนี่ยเห็นจีเดียร์เลยบ่เนาะอะคุณมาอัตเต พี่ยาเลยสิ่งอื่นอันนี้เนี่ยจิตใจยาเลยบ่อะคุณมาจ้างเด็กบางจำพี่ยาเลยจู่อื่นอันนี้เนี่ยสิ่งอื่นอันนี้เนี่ยพอทำยาสิ่งใดงูแต่ละเจ้าจีบามยาลาเลยข้าจารมันเอาแต่นี่เลยจ่ายอ่ะเราพยายามพิจารณาที่อภิเษกกูสร้างบีบีจีเลยบ่เลยน้องสิบเจ็ดปีสุริยาคุณอาชีสิคุณอาตรีจ่ายเลยเชื่อสิกะแล้วว่าไม่ใช่หรอกเราตีจ่ายนักเรียนชินในรามเขาบูสุริยามีเนี่ยจิตใจตัวมาพี่ปีเลยแล้วว่าไม่ใช่หรอกบูสุราปูวิตีจ่ายละบ่เอาเอ
long jagwe dwa da lo miu, na yi li da long bia dwa da lo miu, bia da yi a bian si ni ra miu mo ho bu. Ma du ba u ma pangwe jagwe dwa re su ra ga, jagwe dwa re a bai a sa ri bian si ni di re. Se ye a bia bia su ra ga a yi lo miu mo ho bu, yu ne na da bo ye a bia bia ga a lo mo ho bu dwa. Na gu de ga le ju bi si ni ni ra mo ho bu. A ku ma yu su yin gan se u du a ha ra su re a chang a ti. Akuma bambu lailu, akuma mishi yakani ate shi lahara. Say so yene, ate ka pilu kere tamuya a chanke ate ye, piso ba ayone dwara dwi sonde, a chan ate bambu muye chao, akuma mishi yakani, akuma ate shi lahara. Asure, a miene jitayare, ero male, mashiro bucho dwabi sura, paluma asa anashama ya angu, betoma piama pietoma piachimun, a bi piatora, piatora jiga pian shi ni ramahobuno, uma. Pengkau telung suri no cakwe tuan, cakwe tuan le pengkau cip jian si ni lebo. Nahi telung suri cip tuan le cip tuan le nahi apa cip apa jian si ni le luteh ya. Di tempat mui ni jinnya cip jian ni matu. Padahal macam cip jian kacau, padahal macam cip jian amnya air lama hobo. Tuha di padahal macam cip jian kau tuh buat apa? Ayang uzung padahal macam kau yang nangku tempat saya awal le cipta pulu lebo li. Tempat saya awal le cipta pulu le biem. Aku mah, acang depan pulai lo. Aku mah atip siari, acu atip ani ne leci dayari. Aku mah acang depan pulai lo siari, acu atip ani ne, atip atip ani ne terus. Cipah mian labi soye, piang mian piang mili lai dek kama. Nasib si kaya si si piang bida, nasib bori si dua cobi da sore amian mune. Masih urap jatuh beti naik dalu, atip ku naika. Tapi masih betah piang ni le sore atiku, tau siap apa siudah naik mawa no. Tapi me, tau adika piwari juga jaga apa mian aw sure suraga. Ada, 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 ini ni, cima, apa yang ni na, peramal lupa orang akama, peramal lupa orang akama, di bejau peramal lupa orang ni, umah, jenjian peramal perlu kue malaybo, kue bung kue ni, surau tak kusi, surau ni ada amnyai boleh, ada surau amnyai dia ama, oh surau tak kusi, jadi bejau mesuhi. Jenya kacau, amianya sih ni dia lu tengah ni. Uma, aku nak jual dulu. Kau suruh kau cik ani ni boleh. Kau itu ani, kau itu ada pangkau kau ini ani ni boleh. Jauh suruh le, uma tawar di kanan, di bawah dengan ni, di bawah dengan ni ani ni. Amianya sih ni dia lu tengah ni. Negeri wale di bawah dengan ni, aku le di bawah dengan ni lu tengah ni boleh. Di itu ani nama dah lu tadi ani ni biasa sih ni dia lu beh tengah ni boleh. Taka. Jenya boh, peramah kacau ayam yang mampu, peramah tu boh surah ka, negori aju bi ayam yang si ni de, lu teni ari, ajar mampu boh, tuah peramah cuma tu boh kacau, aku mah ajar ante bambu lai lu, aku mah masih akan ni, aku mah ate si lari aju ate be, ubah mah, aku nama ni mah, aku mah ni na, erasui peramah, aku nama si bu, aku mah si la, aku nama si bu, aku mah si da, masih akan si se akai, masih akan si se kena lego be. Peramal lupa orang, mana? Macam tu yang le peramal mahuk tu dah lu, macam ini masih orang yang le peramal mahuk dah ubah. Macam yang si sekai, macam yang si sekarang ni gue peramal tak boleh lu, solu yang le, mana?
အဲ့တော့မရှိရာရှိစေခန္ဓာမဖြစ်ရာဖြစ်စေအခိုက်သဘောလေးကိုစောင့်ကြည့်မှသာလျှင်တကယ်ပရမတ်အစစ်ကိုစောင့်ကြည့်တယ်လို့ပြောလို့ရတယ်အဲ့တော့ငကိုရီကကြိုပြီးရှင်းနေနေတယ်လို့ထင်ရတဲ့ပုံစံတန်ကြီးကိုကြည့်နေမယ်ကြိုပြီးရှင်းနေနေရတယ်လို့ထင်နေရတဲ့အရာတွေကိုဟိုကြည့်နေမယ်ဆိုရင်တော့ဖြစ်ပြီးပြတ်တာကိုသိမှာမဟုတ်ဘူးအပြက်မမြင်ဘူးဆိုတာဘာကြောင့်လဲဆိုရင်ပြဉ္ညာအာယုံတွေကိုပုံစံတန်တွေကိုကြည့်နေလို့အပြက်မမြင်တာပြောမယ်ဆိုရင်အပြက်မမြင်ဘူးဆိုတာခုနပြောတယ်လို့ငကိုရီကကြိုပြီးရှင်းနေတဲ့အရာတွေအနေနဲ့ကြည့်နေတဲ့အတွက်ကြောင့်ပြတ်သွားတာကိုလည်းမတွေ့တာပါနော်ဥမာထားပါတော့ဖန်ခွက်ဆိုရင်ဖန်ခွက်အနေနဲ့ကြည့်လေဒီဖန်ခွက်ကြီးကျကွဲသွားရင်တော့ကျကွဲသွားတဲ့ဖန်ခွက်ကြီးအနေနဲ့ပြန်ရှိနေတယ်လို့ပဲမြင်နေလိမ့်မယ်အပြက်မြင်မှာမဟုတ်ဘူးပေါ့အပြက်အစ်စ်ကိုမြင်တာမြင်မှာမဟုတ်ဘူးပေါ့လေခန္ဓာကိုယ်ကြီးပုံတတန်ကြီးဆိုရင်လည်းအဲ့ဒီအတိုင်းပဲမိရှိုးလိုက်လို့ပြဖြစ်သွားရင်တော့ပြအနေနဲ့ရှိပြန်ရှိနေတယ်လို့မြင်နေမှာပဲလေအဲဒါကဟိုငကိုရီကကြိုပြီးရှိနေနေတဲ့ကြိုပြီးရှိနေတဲ့အာဒါပြည့်ညက်အာယံပုံတတန်မျိုးကိုကြည်နေတဲ့အတွက်ကြောင့်အပြက်မမြင်တာပေါ့နော်တကယ်အပြက်မြင်ဖို့အတွက်ကကြတော့တကယ်ဖြစ်ပြီးပြည့်နေတဲ့ပရမတ်သဘောကိုစောင့်ကြည့်တတ်ရတယ်စောင့်ကြည့်တဲ့နေရာမှာဘယ်ပေတန်းနဲ့တိုင်းလို့ရလဲဆိုရင်ငကိုရီကကြိုပြီးရှိနေနေတယ်လို့ထင်နေရတဲ့အရာဆိုရင်အဲ့ဒါပရမတ်မဟုတ်ဘူးသိကြတယ်ဥမာပုံတတန်ဆိုရင်ငကိုရီကကြိုပြီးဒီပုံတတန်အနေနဲ့ရှိနေနေတယ်လို့ထင်ရတယ်လေအဲ့ဒါဆိုရင်သိကြတယ်အဲ့ဒါပရမတ်မဟုတ်ဘူးပရမတ်ဆိုတာကငကိုရီကကြိုပြီးရှိနေနေတယ်ဆိုတာလုံးဝမရှိဘူးအခုမှအကြောင်းအသက်ပန့်ပေါ်လာလို့အခုမှမရှိရကနေအသက်ရှိလာတဲ့အခုမှအကြောင်းအသက်ပန့်ပေါ်လာလို့အခုမှမဖြစ်ရကနေအသက်ဖြစ်လာတဲ့အကြောင်းအသက်ကြောင့်ဖြစ်ရတဲ့အကျိုးအသက်လေးပဲအခုမှအကြောင်းအသက်ပန့်ပေါ်လာလို့ဖြစ်ရတဲ့အကျိုးသဘောအသက်ကလေးပဲပေါ့နော်အခုမှအချောင်းတက်ပတ်မလာလို့ဖြစ်ရတဲ့အကျိုးအသက်အနေနဲ့ကြီးတက်တော့မှလည်းငကိုရီကကြိုပြီးရှင်းနေနေတာမဟုတ်တဲ့အချောင်းတက်ချောင်းဖြစ်ရတဲ့အကျိုးအသက်အမြင်နဲ့ကြီးတက်တော့မှလည်းဖြစ်ပြီးပြတ်သွားတဲ့အခါမှလည်းဘယ်တော့မှပြတ်မဖြစ်တော့မှပြတ်ချင်မျိုးနဲ့အပြီးပြတ်သွားတယ်ဆိုတဲ့အမြင်မျိုးနဲ့ကြီးတက်သွားပါတယ်အဲ့တော့ကြိုပြီးရှင်းနေနေတာမဟုတ်ဘူးဆိုတဲ့အမြင်နဲ့ကြီးတက်တော့မှလည်းဖြစ်ပြီးတော့ပြတ်သွားတဲ့နေရာမှာလုံးဝအစာနာမချက်အောင်ပြတ်သွားတာကြီးတောင်ပြန်ရှိနေတာမဟုတ်ဘူးပေါ့လေတုံ့တမ်းမတည့်သွားမချင်းရှိနေတဲ့အလောင်းကောင်ကြီးလိုမျိုးမဟုတ်ဘူးပေါ့မပြစ်မချင်းရှိနေတဲ့ဖန်ခွက်အကွဲတွေလိုမျိုးမဟုတ်ဘူးပေါ့ပြောချင်တာကဖြစ်ပြီးပြတ်တယ်ဆိုတာဘာနဲ့တူလဲဆိုရင်စက်ကူကိုအန်နဲ့ဖောက်လိုက်တယ်လိုမျိုးလေးပဲဖြစ်တဲ့လောက်ကလေးပဲပြတ်တာအဲ့လောက်ကလေးပဲစက်ကူကပေါက်သွားတာပေါ့လေဖြစ်တဲ့တက်တန်နဲ့ပြတ်တဲ့တက်တန်ကအတူတူပဲဒါပရမတ်ရုပ်နဲ့သဘောရဲ့အဖြစ်အပျက်ကိုပြောပြတာပေါ့နော်ဥပမာနောက်စိတ်ဖြစ်ရှေ့စိတ်ပြတ်ပြီလို့သိရင်တည်တဲ့စိတ်အစားထိုးနေပြီပြတ်တာကြီးပြန်ရှိနေတာမဟုတ်ပဲနဲ့ပြတ်မှန်ကိုတည်တဲ့စိတ်ကထပ်အစားထိုးနေပြီတည်မှန်ကိုထပ်တည်တဲ့အချိန်မှာလည်းတည်နေရတဲ့ရှေ့အသေးကချုပ်ပြီးတည်မှန်ကိုထပ်တည်တဲ့နောက်စိတ်ကထပ်ပြီးအစားထိုးနေပြီအဖြစ်ကမကြတယ်လို့အပျက်ကလည်းမကြဘူးအဖြစ်ကဖြစ်တယ်ဆိုတာအခက်အတန့်လေးပဲဖြစ်တယ်လို့ပြတ်တာလည်းခဏလေးပဲပြတ်တာထပ်ပြီးအသေးအသေးဖြစ်နေတာပေါ့ပြတ်တယ်ဆိုတာကြီးကလည်းပြန်ရှိနေတာမျိုးမဟုတ်ဘူးပေါ့နော်ဒီသဘောတရားပရမတ်သဘောရဲ့အဖြစ်ပြက်အစ်စ်ကိုချိန်ပြီးဖို့အတွက်ဆိုတာကခုနပြောတယ်လို့ငကိုရီကကြိုပြီးရှိနေနေတယ်လို့ထင်နေရတယ်အရာတွေကိုမကြည့်ရဘူးအခုမှအကြောင်းအသက်ပတ်ပေါ်လာလို့ဖြစ်ရတယ်အကျိုးအသက်အနေနဲ့ကြည့်တတ်မှသာလျှင်အခုမှအကြောင်းအသက်ပတ်ပေါ်လာလို့ဖြစ်ပေါ်လာရတယ်အကျိုးအသက်အမြင်နဲ့ကြည့်တတ်မှသာလျှင်ဖြစ်ပြီးမရှိတော့တဲ့အခါဖြစ်ပြီးပြတ်သွားတဲ့အခါမှာလေဘယ်တော့မှပြန်မဖြစ်တော့မဲ့ပြတ်ချင်မနေအပြီးပြတ်သွားတာအစားနာပြတ်သွားတာကြီးတောင်ပြန်ရှိနေတာမဟုတ်ဘူးဆိုတော့အမြင်မျိုးနဲ့ညာနေမှာလုံးဝရှင်းနိုင်လိမ့်မယ်ပေါ့နော်ဖြစ်ပြီးပြတ်တယ်ဆိုတာကလည်းခုနပြောတယ်လို့ဒီဘက်ကတည်းကတလုံးကြွက်သွားတယ်လို့ပြတ်သွားတာကြီးပြန်ရှိနေတာမဟုတ်ဘူးပေါ့ဖြစ်တဲ့လောက်ကလေးပဲပြတ်တာတည်တဲ့လောက်ကလေးပဲမရှိတာဖြစ်တဲ့တက်တန်နဲ့ပြတ်တဲ့တက်တန်ကအတူတူပဲခုနပြောလို့နောက်စိတ်ဖြစ်ရင်ရှိစိတ်မရှိတော့ဘူးဆိုတဲ့နေရာမှာမရှိတဲ့ရှိစိတ်ကြီးကမရှိတဲ့ရှိစိတ်ကြီးကချုပ်ပြောင်းမှုအာယုံအနေနဲ့ပြန်ရှိနေတာမဟုတ်ဘဲနဲ့မရှိမပြတ်မသိရဆိုတော့တိရစိတ်ကအစားထထိုးနေပြီဖြစ်တဲ့တတန်နဲ့ပြတ်တဲ့တတန်ကအတူတူပဲရှိစိတ်မရှိမှရှိစိတ်ပြတ်မသိရင်တိရနောက်စိတ်အစားထိုးနေပြီပေါ့လေပြတ်တဲ့အာယုံကြီးအနေနဲ့ပြန်ရှိနေတာမဟုတ်ဘူးပေါ့နာတိမန်ကိုတိရဆိုရင်လည်းထထိတဲ့အတိထအစားထိုးတဲ့အချိန်မှာတိနေရတဲ့ရှိသည်ဟာအနာဂတ်ရပြတ်ပြီးသွားပြီပေါ့ဖြစ်တာကိုအတီးယူလို့မရပဲပြတ်မဲ့တည်ရတယ်လို့ပြတ်သွားတဲ့အာယံကိုတော့ပြန်အတီးမယူပဲထပ်ဖြစ်တဲ့စိတ်အသည့်ထပ်ပေါ်တဲ့အတိအသည့်ဘက်ကိုတတိထပ်ပြီးပြောင်းထားနိုင်ရတယ်ဒီလိုအဖြစ်ဆွဲရောအပြက်ဆွဲရောတွဲပြီးစွန့်နိုင်ရတယ်ပေါ့နော်အဲ့တော့ဒီအပြက်ကိုမြင်ဖို့အတွက်ဆိုတာခုနပြောတဲ့လိုမျိုးဒီစိတ်ကိုပဲကြည်ကြည်ရုပ်ကိုပဲကြည်ကြည်ငကိုရရှုပ်ကြိုးပြီးရှင်းနေနေတဲ့အမြင်နဲ့ငကိုရီကကြိုပြီးရှင်းနေနေတဲ့အရာတွေအနေနဲ့ကြည့်မယ်ဆိုရင်ဒါအပြက်ကိုတွေ့မှာမဟုတ်ဘူးအဲ့တော့အခုမှအကြောင်းအသက်ပတ်မှုကြောင့်ဖြစ်ရတယ်အကျိုးအသက်အနေနဲ့ကြည့်တတ်ရတယ်အကြောင်းအသက်ပတ်မှုကြောင့်ဖြစ်ရတယ်အကျိုးအသက်အနေနဲ့သဘောဆိုင်အောင်ကြည့်တတ်တော့မှနောက်သဘောပေါ်ရင်ရှိသဘောလုံးဝမရှိတော့မယ်နောက်စီဖြစ်ရင်ရှိစိတ်လုံးဝပြတ်သွားမယ်သိနိုင်မှာပေါ့နော်ပြီးတော့ဒီနေရာမှာ
มีทาเลเดมาปงตะแดนတွေကိုပဲမြင်ရောင်နေတယ်ဒီပုံတတန်တွေကိုစိတ်တုံအောင်မချိတတ်ဘူးပေါ့အဲ့ဒါကကြာတော့လဲပါလဲဆိုရင်ဥပမာခုနပြောသလိုဒီရုပ်ကူကြီးတဲ့နေရာမှာဆရာလေးကငငယ်တုန်းကပေါ့နော်ဒီငငယ်တုန်းကစတဲ့နှောင်းကပေါ့အာကျောင်းတက်တုန်းကဘာဟုစာလေးမှာပါပါလဲဆိုရင်အာဒီကိတန်းကြာတော့ဒါဆယ်လေးတွေကအချိန်တိုင်းမှာ အဲ့ဒါကိုဟိုစာတင်နေတယ်မှာပါတဲ့အခါကျတော့ခုပါကိုလည်းပြန်ပြီးသုံးသက်ကြည့်ရဲဟုတ်တယ်အဲ့ဒါဆိုရင်ကိုမျက်လုံးနဲ့ကြည့်ရင်တော့ဒါဆဲလေးတွေတင်နေတာကိုမမြင်ရဘူးပေါ့လीဒီခန္ဓာကိုယ်ကဒီခန္ဓာကိုယ်ပဲလို့ထင်ရတယ်ဒါပေမဲ့ဟိုကြာကြာနေလို့မှတခါတွေ့တဲ့လူတွေကိုကြည့်လိုက်ရင်ကျတော့ဟိုဝါတယ်ပေါ့လीဒီသဘောမျိုးတွေကဒါကဆဲလေးတွေကအသက်အစာထိုးနေတယ်အပြင်းနဲ့တည်
ုံနဲ့မြင်နေရတဲ့အမြင်တွေဟာတကယ်အမှန်တရားကိုမြင်နေတာမဟုတ်ဘူးပဲဆိုတာကိုယုံကြည်တယ်။ဒီခန္ဓာကိုယ်ကြီးအနေနဲ့ဒီပုံသဏ္ဍာန်ကြီးအနေနဲ့တကယ်တည်တတ်နေတာမဟုတ်ဘူး။ဟိုဒီဟိုစိတ်ပညာရှုထောင့်ဘက်ကကြည့်ရင်တော့မှဒီဆဲလေးတွေဟာအဆက်မပြတ်အစားထိုးပြီးတည်နေတယ်ပေါ့လေ။အဲ့ဒီအမြင်မျိုးနဲ့ကြည့်ရင်တော့မှအာဆဲလေးတွေဒီဆိုတဲ့နေရာမှာနောက်ဆုံးကိုယ်ကအခိုင်အမာလို့ယူထားတဲ့အယိုးတွေကစားပေါ့လေ။တကယ်တမ်းကျတော့ခိုင်မြဲနေတာမဟုတ်ဘူးပေါ့အဲ့ဒီသဘောမျိုးလေးကိုတော့အကြမ်းချင်းလေးရိမ့်မိတယ်ပေါ့လေအဲ့ခါကျတော့အရင်ကတည်းကဒီပုံတံတန်းကြီးကိုလုံးဝအစစ်ပါဒီပုံတံတန်းကြီးကအမှန်တရားပါဆိုတော့အတည်ယူမှုနည်းနည်းနေတယ်ပေါ့အဲ့ဒီလိုနေတဲ့အတွက်ကြောင့်လေတရားအားထုတ်တဲ့အခါမှာတကြည်လီပါသဘောအမြင်နဲ့ကြည့်တဲ့နေရာမှာပွေးလို့ညီမပြောယူစီဖွဲ့စီတက်တဲ့ပေါ့ပေါ့ပေါ့ပြသဘောဆိုင်အောင်ကြည့်ပြီးတဲ့အခါမှာအသေးစုံအမုံအဝအရေးအငွေ့အနေနဲ့တော့ဖြစ်တည်နေခြင်းမရှိတဲ့ပွေးလို့ညီမပြောယူစီဖွဲ့စီတက်တဲ့သဘောဆိုင်တဲ့အမြင်နဲ့ကြည့်တဲ့အခါမှာပုံသဏ္ဍာန်တွေစိတ်သုံးအောင်ကြည့်ရတာပို့ပြီးတော့လွယ်တယ်ပေါ့နောက်တစ်ခုဥမာပြပြပြောမယ်ဆိုဆရာလေးအီတလီသွားတော့ငါပေါ့နော်အဲ့ဒီမှာဒီအီတလီသူတယောက်နဲ့တွေ့တယ်တွေ့တဲ့အခါကျသူကဘာပြောလဲဆိုသူကဒီသိပ္ပံပညာတွေကိုအများကြီးလေ့လာထားတာပေါ့သိပ္ပံပညာတွေအများကြီးလေ့လာထားတယ်ဟိုဗုဒ္ဓဘာသာကိုလည်းအများကြီးလေ့လာတယ်ပေါ့လေသူကဘာပြောလဲဆိုရင်ဗုဒ္ဓဘာသာကတဲ့ဒီသိပ္ပံပညာနဲ့အရင်နီးစပ်တယ်ပေါ့လေတော်တော်ကြီးကိုတူတဲ့အချက်တွေများတယ်ပေါ့အဲ့ဒီဟာတစ်ချက်ကိုသူကဘာပြောလဲဆိုရင်သိပ္ပံပညာမှာဘာပြောလဲဆိုရင်တဲ့လူတွေရဲ့အသိတွေအမြင်တွေကအမှန်တရားကိုသိနေတာမြင်နေတာမဟုတ်ဘူးဆိုတော့အပြေထွက်တယ်တဲ့ဥပမာပေါ့လေဒီခန္ဓာကိုယ်ကြီးထားပါတော့ဒီခန္ဓာကိုယ်ကြီးကိုပုံသဏ္ဍာန်အနေနဲ့မြင်နေတယ်ဆိုတာဒါအမှန်ကိုမြင်နေတာမဟုတ်ဘူးတဲ့ဒါတော့မှဒါသိပ္ပံအမြင်ပဲရှိသေးတယ်နော်ဒီခန္ဓာကိုယ်ကြီးကိုပုံသဏ္ဍာန်အနေနဲ့မြင်နေတယ်ဆိုတာတကယ်မမှန်ဘူးတဲ့ဘာကြောင့်လဲဆိုရင်ဒီခန္ဓာကိုယ်ကြီးကတကယ်ကြီးပုံသဏ္ဍာန်အနေနဲ့မဟုတ်ဘူးပေါ့လေဒါသူတို့ဟိုအစင်စင်ပေါ့သိပ္ပံနည်းနဲ့အစင်စင်ခွဲချက်စိတ်ပြပြီးတည်တာအရာဆိုရင်ဘယ်အရာမှမမြဲဘူးပေါ့ဒီပုံသဏ္ဍာန်ကြီးအနေနဲ့တကယ်ဖြစ်တည်နေတာမဟုတ်ဘူးပေါ့အဲ့ဒီလိုမျိုးအကြံပြင်းအပြည့်ထွက်တယ်ပေါ့လေပြောချင်တာကဒါတော့မှဒါသိပ္ပံပညာအနေနဲ့တော့မှဒီပုံသဏ္ဍာန်ကြီးဟာတကယ်မဟုတ်ပါဘူးဆိုတာဒါလောကီအမြင်နဲ့တောင်သိနိုင်တယ်တရားအထုတ်နေရတဲ့ဘာလို့မသိနိုင်ရမှာလဲเนาะအဲ့ခါကျတော့ကိုကဒီပုံသဏ္ဍာန်ကြီးကိုတကယ်ပါဆိုတော့အတည်ယူမှုအစွဲအားကြီးလွန်လို့ဒါလေမသိနိုင်တာအဲ့တော့စိတ်ဖက်ကိုလှည့်ပြီးပြောမယ်ဆိုရင်လူတွေကကိုတိတာမှအမှန်ဆိုတော့အစွဲအရန်အားကြီးတယ်ကိုတိထားတာတွေကိုအမှန်လို့ထင်တယ်အစွဲအရန်အားကြီးတယ်အဲ့ဒါအသက်ကြီးလေပိုဆိုးလေပဲအဲ့ခါကျတော့ကိုတိထားတာတွေဟာအမှန်ပဲဆိုတော့အစွဲတွေကိုလျှော့နိုင်ဖို့လေလူတွေဒါတစ်ဖက်ကစိတ်ဖက်ကနေပြန်ပြောင်းပြီးပြောပြတာပေါ့ဒါတော့မှဆရာလေးတောင်မှဒါဖြစ်ဖို့လဲဆိုတာဒါဆရာလေးစပြီးတရားအထုတ်ခါစားဆိုရင်အသက်20ပြည့်ခါနေပဲရှိသေးတယ်နော်ဒါပေမဲ့ဆရာလေးကဒါအရင်တုန်းကပေါ့လေစာမှာပါတော့ကမြင်နေဆိုတာဒါဘယ်လိုမျိုးဟိုအစင်းအာယုံကဘယ်လိုမျိုးဒီမျက်လုံးကနေပြီးဘယ်လိုအာယုံကျောတာနေတစ်စင်းအုံနောက်ကိုဘယ်လိုသွားတယ်ဆိုပြီးဘာမှမဟုတ်ပါဘူးအကြံပြင်းလေးကိုတိထားတာတွေရှိတယ်ပေါ့အကြံပြင်းလေးကိုတိထားတာတွေရှိတဲ့ခါကျတော့ဒီတရားစပြီးအာထုတ်တဲ့ချိန်မှာဘုရားရှင်ကဘုရားရှင်ဟောတော်မူတဲ့ဒီတရားတွေကိုစပြီးလေ့လာတယ်ကျင့်ကြံတဲ့အခါမှာကြတော့ဘုရားရှင်ကဒါမျက်စိအကြည့်နဲ့အစင်းနဲ့တွေ့ဆုံလို့မျက်စိပေါ်လေဆိုပြီးရိုးရိုးရှင်းရှင်းလေးဟောတာကိုရိုးရိုးရှင်းရှင်းလေးဟောခဲ့တာကိုကရိုးရိုးရှင်းရှင်းလေး
nama le nai mu, lemak kah nai mu. Dah, kuna kuti taraga, di lama mayu siangu bano. Eka cara di aswe kuti tarama amen lu yutar aswe cikabe. Di amen dia mati bu, dua pihak mi pepe ni lau, tuh abis je mila de. Ece mak ubah ubah lu pihak mila tu. Tarama aten nasebe si dia di te, nau jama dia atau mesu di te pobi aswe jibi, di te nyam si bu bu kah mabe subi, kubara ku, oje mila bali. Eka cara. Di kodi ramah amen surya aku, mesti benda suai ni dek, suai dek gay ni dek kacau. Tapi amen dia awalnya amen ni, sesiapa ni nanti naik bu, acheng juga lah, bukan? Elo di kodi ramah amen tu juga ada, suai si tu apa malay, ngah ani ni, tiket amah si tu apa malay, ngah mahu de. อาทิตย์นี้อู้สาวเด็กทั้งหมดแค่นั้นอันนี้เนี่ยตายเลยพี่พี่เจ้าเรศุเรอเมียมิวเนี่ยทั้งหมดสาเหตุอันนี้เนี่ยพี่พี่เจ้าแม่ตีเป็นยังเนี่ยที่กูตีรามาอเมริกาอยู่ทารีอสเวรีอยู่ส่งบ้านย่าลารีอากาจารอมาแต่แกกูอเมริกาอยู่เช่นเนี่ยอเมริกาเนี่ยสิ่งเนี่ยเส้นเนี่ยดูสูงมีสิบปอนด์สุเรอยู่เช่นเนี่ยอยู่แม่แม่แกแก จีดาลาลาทบอบ่าวลาลาบ่เพราะว่าเมื่อส่วนกุฏิรามาอเมริกาสุเรอยู่สุเรจีนจีดาลาวแต่แกอเมริกาเอาตีเรียนเชื่อผู้เคยยันตัวจัดเจอแล้วกุฏิรามาอเมริกาอยู่ทารีสิ่งที่อปอมาเลยมาหมาหูเจตบอบ่าวขนาดอันนี้เนี่ยพี่พี่แม่ตีเป็นนายบุเลจูจาร์กุฏิรามาอเมริกาอยู่ทารีสิ่งที่อปอมา อันนี้เนี่ยพี่แม่อยู่ยาวบ่เลยกูที่รามาอเมริกาอยู่ทารีสิ่งที่อปอมาติญญาสวยบ่กูที่รามาอเมริกาชีเรตุชีเอปกุริชีเอตัดวารีชีเอข้าวสุริชีเรสุริตบอมอยู่กูที่รามาอเมริกาอยู่ทารีสิ่งที่อปอมางาดีสิ่งที่กูนายกางามาฮูเดพี่แม่สุดเดียวอุสังเดตบอกแค่นั้นอันนี้เนี่ยรายตุรุกูนายกาเล็บชีวิตเจนีราเวสุริเอมีเนจีบิโรมางาตีเคราอเมริกาสุริเออยู่ริวโชตัดเชื่อลานายนะส่วนตัดเชื่อลานายนะเอจานอมาเลยอเมริกา พี่พี่เจ้าเด็กแต่ว่าอันนี้เนี่ยพี่พี่เจ้าเด็กอเมริกาอายุเนี่ยตัวเราตุ้ยส่งลูกพอลาร์เลยสิอันนี้เนี่ยพี่พี่เจ้าเด็กสุริอเมริกาอู้ยูยูเชื่อเชื่อในน้าเลยลานายน้าบ่เอ็งก็จะรู้พี่ว่าเมื่อส่วนปุ่นจะเดินอันนี้เนี่ยกูว่านักกูร้องว่างาสุราเป็นลูกปุ่นจะเดินสุบิตีทารีอสเวกูตีทารีอติริวพี่มีอยู่อติยูเรอสเวอาจีนีลาบ่เนี่ยอันนี้ตัวจังยูจีเบชูลูเลมียาพี่มั้งอันนี้ ไอ้เด็กตัวจังยูจีเบชูลูเลมียาพี่มั้งไอ้ลูกมีอยู่สวยนี่เลยไอ้ที่สิอปอมาเรามาอาศัยมหัศจรรย์ตัวกูนายกาเลยอาเมาเดตัวอันนี้เนี่ยตาลีพี่พี่เจนี่เลยสุดเอ็มยี่นี่เนี่ยอาจารย์นายสุดไอ้ที่สิตัวอปอมาเลยพี่พี่ชูเบียร์เลยพี่มันมีเดบุสวยน้ำมามีอังจีเบียร์เลยไอ้ลูกมึงอาทิตย์เรามาอเมาปงจะแทงอุตินี่เลยอันนี้เนี่ยตินี่เลยปงจะแทงอยู่ตินี่เลยสิตัวอปอมา แต่สิบแต่สิบอะคุณมาอัดเต็มเต็มเชียบีพี่นี่เลยปงจะเรียนอยู่ปงจะเรียนอายุอยู่ปอมาปงจะเรียนสิ่งต่างๆแต่พออันนี้เนี่ยมาจีจับผู้สูงยิ่งที่ปงจะเรียนอายุอยู่ตีนี่เลยสิ่งที่อะปอมา แต่ที่วิธีปงจะได้อายุงูตีเรื่อยๆสิ่งอะไรแต่สัตว์ที่ตีนี่รามาโมโหดาแต่ที่วิธีปางเล็บเชื่อเนี่ยรายเลยอะคุณมาที่ปงจะได้ยิ้วไปอันนี้เนี่ยตีนี่รามาเลยโมบุแต่อายุเรื่อยๆตีเมื่อเสียอายุเรื่อยๆตีเมื่อที่ปงจะได้อายุเรื่อยๆตีเมื่อที่ปงจะได้อายุงูตีเรื่อยๆสิ่งอะไรอะคุณมาอันเต็มเชื่อปอลาบีเจ้าเลยบ่อันนี้มีมิวเนี่ยคุณน้าก็ปงจะได้มาตีดีอันนี้ตีนี่ละอะคุณมาปงจะได้งูตีรามาบ่ที่ตัวมิวเนี่ยอะคุณมาอันเ
နေတတိပီတတိပြောင်းလဲဖြစ်ပြတ်နေတယ်ဆိုတဲ့အမြင်လေးနဲ့တတိလေးကပ်ပြီးကြည့်ပေးမယ်ဆိုရင်လေဒီပုံတရအရင်ကိုတိနေတဲ့စိတ်အပေါ်မှာအတီယူတဲ့အစွဲယော့လာရင်ယော့လာသလောက်တိနေရတဲ့ပုံတရအရင်ပေါ်မှာလေအတီယူတဲ့အစွဲပြုတ်တစ်ထပ်ပြုတ်လာပါတယ်အဲ့တော့ဟိုရုပ်ဖက်ကလှည့်ပြီးတော့ပုံတရအမြင်ကိုညံနေစိတ်တော့အောင်မရှုနိုင်ဘူးဆိုရင်စိတ်ဖက်ကလှည့်ပြီးဖြုတ်လို့ရတယ်ဆိုတာကိုပြောပြတာပေါ့နော်စိတ်ဖက်ကလှည့်ပြီးတော့ဒီပုံတရအရင်ကိုတိနေတဲ့စိတ်အပေါ်မှာအာဒါအတစ်တစ်အတိအတိအတိအရင်နဲ့ကြောင်းနေဖြစ်ပြနေတယ်လို့ပဲတတိလေးကပ်ပြီးပဲကြည်ကြည်ဒါမှမဟုတ်အဲ့လိုပုံတရအရင်ကိုတိနေတဲ့စိတ်ကိုနိုင်ကတင်ညာဥဆောင်နေတင်ညာခန္ဓာဥဆောင်နေတယ်သဘောခန္ဓာအနေနဲ့ဒါလေးဖြစ်ပြီးပြနေတယ်ဆိုတဲ့အမြင်နဲ့ပဲကြည်ကြည်ပါလေအဓိကကတော့ကြောင်းနေဖြစ်ပြနေတယ်ဆိုတော့ဒီစိတ်လေးကိုတတိကပ်ပြီးတော့ကြည်ပေးမယ်ဆိုရင်ဒီအတိပေါ်မှာအတိယူတဲ့အစွဲခိုင်နေမြဲတယ်ဆိုတဲ့အယူဆွဲငါးငါးစိတ်ဆိုတဲ့အယူဆွဲတွေယော့လာတာနဲ့အမျှဒီစိတ်ကတိနေရတဲ့ပုံတရအရင်ဆိုတာလေတကယ်မဟုတ်ဘူးဆိုတာကိုသဘောပေါက်လာတယ်။
ဥပမာလေးတစ်ခုပြောရမယ်ဆိုရင်ဆရာလေးတို့အရင်တုန်းကပေါ့လေတရားအမထုတ်ခင်တုန်းကဆိုရင်မြင်နေရတဲ့အစင်းအာယုံတွေကြားနေရတဲ့အသံအာယုံတွေကအယံထင်ရှားတယ်။ဥပမာတရားကိုမြင်လိုက်ပြီဆိုရင်နားနဲ့အာဒါကိုချစ်တဲ့သူဆိုရင်ဟာချစ်စရာကောင်းတဲ့လူပေါ့အကုံမုန်းတဲ့သူဆိုရင်ဒါမုန်းစရာကောင်းတဲ့သူအနေနဲ့စိတ်ထဲမှာအယံကိုထင်ရှားနေတယ်ပြီးပြင်းနေတယ်ရုပ်လုံးကြွားနေတယ်ပေါ့နော်အာတစ်ခါတလေကြာအိမ်မက်တဲ့အထီတောင်မှဒီအာယုံတွေကရောက်လာတယ်လွှမ်းမိုးခံရတယ်ပေါ့လေပြောချင်တာတတန်အတန်တန်ကြားလိုက်ပြီဆိုရင်ကိုမကြိုက်တဲ့အတန်ဆိုဘလို့မှကိုမကြိုက်တာဒီအတန်အာယုံကြီးကစိတ်ထဲမှာအယံကိုထင်ရှားနေတာပေါ့ပေါ်လွင်နေတာပြီးပြင်းနေတာပေါ့နော်အဖန်ဖန်အထက်ထက်လေးပြန်ပြီးကြားရောင်နေတယ်ပြန်ပြီးမြင်ရောင်နေတယ်ပေါ့ပြောချင်တာကစိတ်ကတိနေရတဲ့အာယုံတွေကအာဒါတရားအမှတ်ခင်တော့ဆိုရင်အယံထင်ရှားနေဝမ်းနေစရာဆိုလဲဝမ်းနေစရာဝမ်းသာစရာဆိုလဲဝမ်းသာစရာအနေနဲ့အယံပြီးပြင်းနေတာအကောင်းဆိုလဲအကောင်းအဆိုးဆိုလဲအဆိုးအကောင်းဆိုးတွေအနေနဲ့စိတ်ထဲမှာအယံကိုပေါ်လွင်နေတာပြည်ပြင်းထင်ရှားနေတာပြက်ပြက်တသားကိုရှင်းနေရှင်းရှင်းနေနေကြီးထင်ရှားနေတာပေါ့နော်အဲ့ဒီကနေပြီးတော့မှတရားစပြီးအာထုတ်တဲ့အခါကျတော့အာယုန်ဒီနောက်ကိုမလိုက်ပင်နဲ့အာယုန်ကိုတည်တဲ့စိတ်လေးတွေကိုတတိပြောင်းထားတယ်မြင်စိတ်ကြားစိတ်နားစိတ်စားစိတ်ထိစိတ်တီစိတ်တွေ့တော့ချမ်းစီစိတ်ဘာသူလူပဲပါလို့တည်တဲ့စိတ်တွေရောဘာတညာတန်လို့တည်တဲ့စိတ်တွေရောဘယ်ချိန်ပဲတရားလို့တည်တဲ့စိတ်တွေရောချစ်စရာမုန်းစရာလို့တည်တဲ့စိတ်တွေရောပေါ့ကောင်းတာဆိုးတာလို့တည်တဲ့စိတ်တွေရောပေါ့ဖြစ်တဲ့မြတ်စိတ်တိုင်းကိုတတိလေးထားပြီးဒီစိတ်လေးတွေရဲ့ကြောင်းလေးဖြစ်ပြမှုလေးတွေကိုသိအောင်လို့တရဆက်အကဲခတ်ကြည့်တဲ့အခါမှာဘာကိုတွေ့လာရလဲဆိုဒီစိတ်လေးတွေရဲ့ကြောင်းလေးဖြစ်ပြမှုတွေကိုတွေ့လာတာနဲ့အမြဒီဒီစိတ်လေးတွေအပေါ်မှာအစွဲတွေညှော့လာတာနဲ့အမြဒီစိတ်တွေကတည်နေရတဲ့အာယုံတွေကလည်းအာယုံတွေအပေါ်မှာလည်းအစွဲနေတစ်ထက်နေလာတာကိုတွေ့ရတယ်။အာယုံကိုတည်တဲ့စိတ်တွေအပေါ်မှာပြောင်းလဲဖြစ်ပြနေတာတွေကိုတည်ပြီးတော့ဒီစိတ်အပေါ်မှာအစွဲတွေညှော့လာတာနဲ့အမျှဒီစိတ်ကတည်နေရတဲ့အာယုံတွေအပေါ်မှာလည်းအစွဲတွေညှော့လာတယ်။ဘယ်လိုညှော့လာလဲဆိုရင်ဆရာလေးဆက်ဆချင်းတတိထားမိတာကတော့ဗာလဲဆိုဥပမာမြင်နေထားပါတော့နော်။အရင်တော့ကဆိုရင်မြင်လိုက်ပြီဆိုတာနဲ့အာကိုချီရတဲ့သူကိုမုန်းရတဲ့သူကိုကြိုက်တဲ့အစင်ကိုမကြိုက်တဲ့အစင်ဆိုတဲ့တဘောမျိုးတွေကအစင်းအာယုံကအယံထင်ရှားတယ်။အဲ့ဒီကနေပြီးမှမြင်စိတ်ကိုတတိပြောင်းထားပြီးဒီမြင်စိတ်တွေရဲ့အပြက်ကိုသိပါများလာတော့မြင်နေရတဲ့စိတ်အပေါ်မှာအစွဲတွေညှော့လာတဲ့အခါမှာကျတော့မြင်နေရတဲ့အစင်းတွေကလည်းအရင်လိုကြီးမထင်ရှားတော့ဘူး။ဟိုဝါဝါလာတယ်။ဒါမျက်စိမှုံလာတာနဲ့မတူဘူးเนาะ။ဒါပေမဲ့နည်းနည်းတော့စင်တယ်။မျက်စိမမြင်ရတာနဲ့တော့မတူဘူး။ဝါမျက်စိမှုံလာတယ်တော့မတူဘူးပေါ့။ဒါပေမဲ့အမြင်အာယုံတွေဝါလာတယ်။ဝါလာတယ်ဆိုတာစိတ်ထဲမှာဝါလာတာ။စိတ်တွေမှာလာငကူတော့ကဆိုရင်ယွန်စရာကိုတွေ့ရင်လည်းဟာအယံကိုယွန်လိုက်တာပဲသဘောကျကျတွေ့ရင်လည်းအယံကိုသဘောကျလိုက်တာပဲလှတာတွေ့ရင်လည်းအယံကိုကြိုက်လိုက်တာပဲဒါပေမဲ့ဒီမြင်တဲ့စိတ်အပေါ်မှာပြောင်းလဲဖြစ်ပြနေတာကိုသိပါများလာတဲ့အခါကျမြင်တဲ့စိတ်အပေါ်မှာအစွဲညှော့လာတဲ့အခါကျဒီမြင်စိတ်ကသိနေတဲ့အစင်းအာယံအပေါ်မှာလေအစွဲတွေညှော့ညှော့လာတာကိုသတိထားမိတယ်အရင်လိုမျိုးကိုမချိုက်တဲ့ယွန်စရာအာယုံတွေတွေ့ရင်လေအရင်လောက်ကြီးယွန်စရာကြီးအနေနဲ့စိတ်ထင်မှာထင်ရှားမနေတော့ဘူးအမြင်အာယုံတွေဝါလာတယ်လို့မျိုးဟိုအမြင်အာယုံတွေဝါလာတယ်လို့ဖြစ်လာတယ်ဗောလေအဲဒီကိုချစ်တဲ့ကိုနကိုကချစ်တဲ့မုန်းတဲ့သူတွေနဲ့တွေ့ရင်လေအရင်လိုမျိုးစိတ်ထင်မှာအယံချစ်စရာကောင်းတယ်အယံမုန်းစရာကောင်းတယ်အဲ့ဒီအမြင်တွေဝင်မလာတော့ဘူးဝင်မလာဘဲနဲ့အမြင်တွေကစိတ်ထင်မှာအာယုံတွေမှာအချစ်စရာမုန်းစရာတွေအနေနဲ့ကောင်းတာဆိုတာတွေအနေနဲ့အသက်ဝင်တာတွေညှော့လာတယ်ပါလာတယ်ဗောလေဒီကနေ့ချဆရာလေးကစိတ်ကိုပဲတစ်ဆက်အဓိကထားပြီးအပြည့်ရှူတာဒါပေမဲ့ဖြစ်တဲ့စိတ်တွေအပေါ်မှာပြတ်မဲ့တည်ပါများပြီးတော့ဒီစိတ်တွေအပေါ်မှာဒီတည်နေရတဲ့စိတ်တွေအပေါ်မှာအစွဲညှော့လာတာနဲ့အမျှဒီစိတ်တွေကတည်နေရတဲ့အာယုံတွေအပေါ်မှာလေအစွဲပြုတ်လာတာကိုတွေ့ရတယ်အဲ့ဒါကိုအဓိကရှင်းပြချင်တာပေါ့နော်ဒါပေမဲ့ဝါဝါလေးကြံနေသေးတယ်ဆိုတာကအဲ့ဒီဝါဝါလေးဆိုတာတိမ်မွေးတဲ့အာယုံတွေပေါ့တိမ်မွေးတဲ့အာယုံတွေကိုဟိုတည်နေတဲ့တိမ်မွေးတဲ့စိတ်တွေအပေါ်မှာအပြတ်မမြင်သေးတဲ့အတွက်ကြောင့်ဝါဝါလေးကြံနေတာနောက်ပိုင်းကျတော့လုံးဝကိုအပြောက်မြင်တာအပြောက်မြင်နေဆိုတာလုံးဝကိုချုပ်ဆုံးတာလုံးဝကိုစိတ်သုံးတာနောက်စိတ်ဖြစ်ရင်ရှေ့စိတ်မရှိမှပြတ်မတည်တဲ့အခါမှာရှေ့စိတ်ကတိခဲရတယ်အာယုံတွေပါလုံးဝကိုမရှိတာလုံးဝကိုချုပ်ဆုံးတာညံအောက်မှာအာယုံတစ်ခုခုအနေနဲ့ပြန်ပြီးတင်ကြံရစ်ချင်တာလုံးဝမရှိဘူးနောက်စိတ်ဖြစ်ရင်ရှေ့စိတ်နဲ့တကွတဘဝလုံးတန်နေရလို့ဖြစ်ခဲ့များဘာစိတ်မှမရှိတော့ဘူးဆိုတဲ့အမြင်နဲ့တာဖြစ်တဲ့စိတ်ပေါ်မှာစွန့်နိုင်သွားတယ်ဆိုရင်ဒီစိတ်ကတိခဲတဲ့အာယုံတွေအားလုံးလည်းညံအောက်မှာချုပ်ဆုံးသွားတယ်ညံအောက်မှာစိတ်သုံးသွားတယ်အဲ့တော့ပြောချင်တာကစိတ်ဆွဲကိုဖြုတ်နိုင်ရင်ဖြုတ်နိုင်တယ်လို့စိတ်ကတည်နေရတဲ့အာယုံဆွဲတွေလည်းတွဲပြီးပြုတ်နေတယ်ဆိုတဲ့သဘောတရားလေးကိုရှင်းပြချင်တာပေါ့နော်အဲ့တော့စပြီးတရားထုတ်တဲ့အခါမှာတတိယချက်သတိထားမိတာကအရင်တော့ကဆိုရင်မြင်နေရတဲ့အစင်းတွေကြားနေရတဲ့အတန်တွေဆိုတာအယံကိုထင်ရှားနေတယ်စိတ်ထဲမှာထင်ရှားတယ်ဆိုတာစိတ်ထဲမှာထင်ရှားတာတူတူတယောက်အနေနဲ့ဘသူပဲပါလေအနေနဲ့ကောင်းတာဆိုးတာတွေအနေနဲ့အယံထင်ရှားနေတယ်ပေါ့လေအ
ไอ้ลูกอันนี้พี่ออกมาดีอายุเดียวตีนี่เลยมีจานในสัตว์ที่ติดตัวจะเสียก็ว่าเราไม่อารมณ์อารมณ์ท้าวเลยเราว่าพี่เด็กส่วนเลยกูใจกูรู้เจน่าส่วนเลยรู้เจเนี่ยสิพี่เด็กเฉยมารู้เจเนี่ยอะไรอายุว่ายันเทียนชาเลยไม่จีบไม่ได้พี่เด็กส่วนเลยไม่จีบไม่ได้อะไรอายุว่ายันเทียนชาเลยทำไมดีรู้เจเนี่ยสิดีไม่จีบไม่ได้สิดีกูนายเย่เจ้าเนี่ยพี่จะมูริโอที่กับปีตีลาลาเนี่ยเอ็มยังดีสิดีอ่ะพ่อมาส่วนย่อลาลาเนี่ยเอ็มยังดีสิกับตีนี่อะไรอายุดีกันเลยยังรู้มิวสิเดี๋ยวมาไม่เทียนชาหรอกยังรู้มิวโอ้เจ็บเจ็บตาตาชิชิเนเนยี่มาหูดูแต่พี่พี่ป้าป้าลาเลยแต่พี่พี่ว้าว้าลาเลยว้าว้าลาเลยสุราแต่เกี่ยวกูโอ้ประตูเบว่าอันนี้เนี่ยแต่เกี่ยวกูโอ้พัฒนาแต่อันนี้เนี่ยแต่เกี่ยวกูก้าวหน้าสุราอันนี้เนี่ยที่เทียนชาชาไม่ใช่หรอกเราเปล่าสวยยอดตัวเราเปล่าวะเนาะไอ้ที่ปงเซมอยู่เนี่ยทำไม่ไอ้ลูกยอดตัวเลยสุเอเมเลยคุณอาพี่ตัวเลยดีแต่ตีมือมือลีรอเจนี่ดีเลยสุราไอ้ตีมือได้อายุกูตีมือได้อายุลีรออยู่รอว้าว้าลาเลยสุราป้าป้าลีรอเจนี่ราวไอ้ราสุยิ่งตีมือได้ไอ้ที่โอ้ตีมือได้อายุลีรอกูตีนี่ได้ตีมือได้สี่ลีรอมาเนี่ยมันพี่ตีลูกที่ตีนี่อะไรอายุลีเนี่ยเอามาไม่ชุบทรงตัวอะไรละถ้าพี่เปรียบเทียบไม่สวยตีมือได้อายุลีรอยู่เราด้วยนี่ตีได้สวยตีจ่าเลยไอ้ที่ตีมือได้อายุลีรอยู่ตีนี่ได้สี่ลีอ่ะบ่มาอ่ะเปลี่ยนมีเอาไม่จีดได้ตีลูกที่สี่ลีอ่ะตีนี่อะไรตีมือได้อายุลีรอยู่ก็เจนนี่ราวเนาะสี่เทมาเจนนี่ราเจนเจนนี่ราวที่เกิดเอาไอ้ที่สวยไอ้ที่อายุลีรอยู่ตีได้สี่ลีอ่ะบ่มาตีมือได้ตัวสัตย์เอ็มยันเนี่ยไม่ใช่มันเปลี่ยนมันตีได้ไม่สวยไอ้ที่สี่ลีอ่ะตีเกิดไอ้ที่สี่ลีอ่ะตีนี่ได้อายุลีเลยเนี่ยเอามาชุบทรงตัวเลยบ้านนี้ดูเลยสุดแผงควดกูเรามาจีเทิดาเลยส่วนยังที่แผงควดจ้ากูตัวบิสุรานี่ที่แผงควดที่อาจีรีเด็ดขาดเลยตัวบีพี่เสียตัวอาตาลุมอยู่เบบอ่ะเนาะอายุกูติดเจ็ดเจ็ดแต่พาวันละขนาดชีเร่สิกูนายก้าไม่ชีโรไม่ชุบยาวตัวแมงกูตีนายไม่ส่วนยังที่สิกาตีนี่อะไรอายุกาเลยเป็นนี่เนี่ยมาเจนชิมันนี่นายนะบุเป็นนี่เนี่ยมาดิชิมันนี่นายตัวบุบอ่ะเนาะดาลิโอเซียลี่อ่ะอุปมาลีตะคูเบบีเชมพิอาลีชีเร่อาปาลีสุโรเซียลี่เงี้ยเงี้ยรงอ่ะขยี้ตัวเราบ่เนาะขยี้ตัวเรื่องข้าจ้าโรนิมาลีโกตรียาบ่นิมาลีโกตรียาเรื่องข้าจ้าดูฟงเซบิพิโอราบ่เนาะดานิมาลีโกอเมริกาตรียาหนีรักกว่าเราอเมริกาตรียาเรื่องถึงลูกพิโอไลต์ดาวเออเมริกาตรียาหนีรักลูกพิโอไลต์เจ้าไล่ไปไม่กูพาร์กูเปลี่ยนมีอ่ะเส้นสามีเลยบอกงาตู้อ่ะมีเรื่องที่ยานี่ละหูยหูยลาบอกงาลีนี่เดือดลุ่มยามยาเช่นนี้มาลาสุบีกูพาร์กูเปลี่ยนมีแต่ในยาเวมีเลยทำไมไม่เชียร์เราไอ้ดิฉันมาชิชินี่เนี่ยมาทักเขาบอกเลยทำไมมีเรื่องนี้ตู้ที่ยานี่ละเราไม่หูพูดเช่นเนี่ยบอกกูเสกกูสั่งเสียจีรอไอ้ลุ่มยูรอตุ้ยมีผู้เลยบอกเลยเนาะไอ้ห่างกันตะเกียดยาอาทุกเด็กขาจาเรามาไอ้ห่างกูชิชินี่เนี่ยผิดทว่าละแต่กระนั้นยิ่งมาเรื่อยอเมริกันแต่ที่ยานี่เลยสว่าเป็นนี่เนี่ยมาไม่ผิดไหนมั้งบ้าเจ้าเนี่ยส่วนยิ่งสิ่งสุราก็แต่เชียมาแต่สิ่งเทพเจ้าลูกแต่สิ่งกาเลยแต่เชียมาแต่อายุงูเวตินายนาวะแต่เชียมาแต่สิ่งเทพเจ้าลูกแต่สิ่งกาเลยแต่เชียมาแต่อายุงูเวตินายเนี่ยสุเรฆาจาโรอเมริกันยิ่งมาเรื่อยสุเรอายุงแต่มาอายุงูเวตีเรศจีเวอเมริกันผิดนี่รามามหูด่าแต่อายุงูตีเรจ้าเสียอายุงูตีเรมีเสียอันอายุงูตีเรนันเสียยาตาอายุงูตีเรที่เด็ดที่เด็ดด้วยเสียไอ้โง่ที่เด็ดจะด้วยเสียที่เด็ดด้วยเลยอันยาจีพี่นี่ราเบลี่แล้วนิมาลีกูนิมาลีสุดเลยทำไมยงมอลี่ไอ้ยงกูเบที่เด็ดเสียจีเบอันยาเรื่องพี่นี่รามะโหดอ่ะเสียสุดอ่ะจะเชื่อมาจะเสียเด็ดจะเดือดจะเสียการเลยจะเชื่อมาแต่ไอ้ยงกูเบตีนายนะไอ้ยงนักคู่เสียตะคู่เลยอ่ะจะมีมาตีนายเดือดเสียนักคู่อ่ะตีนักคู่เลยจะมีมาบ่อนายมือบ่อไอ้ที่อันยาเรื่องเด็ดจะเสียบ่มาเนี่ยเนี่ยไปช้าหน่อยอะไรเสียสุดอ่ะတချိန်မှာတစိတ်တည်းဖြစ်နိုင်တယ်လို့တစိတ်ကလည်းတချိန်မှာတအားယုံကိုပဲသိနိုင်နေဆိုတဲ့အမြင်လေးနဲ့ကြည့်တတ်ရတယ်ပေါ့နော်အဲကြတော့မှနောက်ဆုံးဖြစ်ရင်ရှေ့စိတ်မရှိတော့မှနောက်တော့ပေါ်ရှိဖို့ပြန်မသိရင်ရှေ့စိတ်ကသိခဲ့တဲ့အာယုံနဲ့ဘယ်နည်းနဲ့မှတင်ကြံရစ်ခဲ့ခြင်းမရှိဘူးနောက်ထပ်အာယုံအတစ်ကိုသိတဲ့နောက်ထပ်စိတ်အတစ်ဖြစ်နေပြီဆိုတဲ့အမြင်နဲ့ပြောင်းမိကြည့်နိုင်မှာပေါ့အဲခါကျတော့တရားစပြီးအားထုတ်တဲ့အခါကျတော့မှညီမလေးကိုအမြဲတမ်းတတိယနေတယ်ဆိုတာလုံးဝမမှန်ဘူးနောက်ဆုံးတတိယနေတယ်လို့သိတဲ့စိတ်ဖြစ်ရင်တောင်မှသိနေရတဲ့တတိယတဲ့စိတ်ကလုံးဝမရှိတော့ဘူးပေါ့တွေးနေတယ်လို့သိရင်တောင်သိတဲ့စိတ်ဖြစ်တဲ့ချိန်မှာသိနေရတဲ့တွေးစိတ်ကလုံးဝမရှိတော့ဘူးပေါ့အမြဲတမ်းတွေးနေတယ်ဆိုတာလည်းလုံးဝမရှိနိုင်ဘူးအမြဲတမ်းကြားနေတယ်ဆိုတာလည်းလုံးဝမရှိနိုင်ဘူးအမြဲတမ်းမြင်နေတယ်ဆိုတာလည်းလုံးဝမရှိနိုင်ဘူးဒီစိတ်တစ်ခုပဲအမြဲတမ်းဖြစ်နေတယ်ဆိုတာဘယ်နည်းနဲ့မှမဖြစ်နိုင်ဘူးပေါ့လေ
အဲ့ဒီသဘောတရားကိုတရားစအားထုတ်တဲ့အခါမှာချိန်မိသွားတယ်ဆက်စားခြင်းနောက်ဥပမာတစ်ခုကကြောင့်ဆက်စားခြင်းဆရာလေးစပြီးတရားထုတ်တဲ့အခါမှာကိုယ်အကျင့်ပါတယ်အတိုင်းမို့လीစိတ်ကိုစောင့်ကြည့်တဲ့အခါမှာဘာဖြစ်လာလဲဆိုရင်ဝမ်းနေတဲ့စိတ်တွေဖြစ်လာတယ်ဝမ်းနေတဲ့စိတ်တွေဖြစ်လာတဲ့အခါမှာယုတ်တရားဘယ်လိုထင်မိလဲဆိုတော့ တစ်ချိန်လုံးဒီဝမ်းနေတဲ့စိတ်ကြီးပဲတစ်ချိန်လုံးဖြစ်နေတယ်လို့ထင်တာပေါ့ဝမ်းနေတဲ့စိတ်ကြီးပဲတစ်ချိန်လုံးဖြစ်နေတယ်လို့ထင်ပေမဲ့ခုနပြောတဲ့အတိုင်းပဲတဘာကိုဝါသာဒီလိုထင်နေတာလीတဘာဝစိတ်ကဒီလိုမှမဟုတ်တာဘယ်အမြင်နဲ့ပြောင်းပြီးကြည့်လိုက်လဲဆိုရင်တဘာဝစိတ်မှာကတကယ်ကြီးဝမ်းနေတဲ့စိတ်ကြီးပဲတကယ်ဖြစ်နေတာလားဒါထားချောက်ကိုချုံနေအမြင်နဲ့ကြည့်လိုက်မယ
ဒီကုသိုလ်ပြုထုံးကအာညာနဲ့ရှင်ပြီးပဲဆိုရင်လေဒီပုံတရားအာယံကိုတည်နေတဲ့စိတ်ဖြစ်မှန်ကိုတည်တဲ့စိတ်ဖြစ်တဲ့အချိန်မှာဒီဟာတည်နေရတယ်ဝမ်းနေတဲ့စိတ်ကဘယ်နည်းနဲ့မှမရှိနိုင်တော့ဘူး วันนี้เรื่องสิ่งที่เป็นอเมริกันวันนี้จะอายุกูตีจัดเจตบ่วันนี้เรื่องสิ่งที่เป็นอเมริกันพิจารณาเรื่องสุราเป็นนี่เนี่ยมาไม่หงายบูสุเรื่องอเมริกันเนี่ยไปพิจารณาไปดูได้ไปพิจารณาเรื่องสุราเอชูส่วนไหนไปดูที่วันนี้เรื่องสิ่งเนี่ยจะใช้สิ่งที่อารมณ์ทันอยู่ตบ่ท้าไปดูอายุกูตีจัดเจตบ่าวว่าเล็กน่าเชื่อตบ่รีอันนี้เนี่ยน่าจะเป็นสิ่งที่ตบ่เป็นเมติเรื่องข้ามาเชื่อสิ่งที่เกิดอายุมาตัวเอวีไม่เชื่อละเชื่อสิ่งที่เกิดอายุ
ြစ်ဖြစ်ပြုတ်ပြုတ်လာတယ်ပေါ့ပို့ပို့ပြီးပြုတ်ပြုတ်လာတယ်ပေါ့နော်အဲ့တော့စိတ်ကိုစောင့်ကြည့်တဲ့နေရာမှာဒီဖြစ်တဲ့စိတ်လေးတွေရဲ့အပြက်ကိုရှုနိုင်ရှုနိုင်တယ်လားဖြစ်တဲ့စိတ်လေးတွေရဲ့ပြတ်တာကိုသိရင်သိတယ်လားဒီစိတ်ကသိနေရတဲ့အာယုံတွေအပေါ်မှာလေအစွဲတွေပြုတ်ပြုတ်လာတယ်ဒီစိတ်ကသိနေရတဲ့အာယုံတွေပေါ်မှာလေအပြက်မြင်ဖို့လွယ်လာတယ်ဆရာလေးကြတော့အာယုံကိုတက်တက်ကြီးအပြက်မရှုဘူးပေါ့လေအကြမ်းဖြင့်တော့ဆက်ဆကြင်အာတုတခါမှာအကြမ်းဖြင့်တော့အာယုံတွေရဲ့အပြက်ကိုရိပ်မိတယ်ဒါပေမဲ့စိတ်ဘက်ကိုပဲလှည့်ပြီးအပြက်အဓိကရှုရဲပေါ့စိတ်ဘက်ကိုလှည့်ပြီးအပြက်အဓိကရှုနေရင်လည်းစိတ်ကသိနေရတဲ့အာယုံတွေကလည်းဒီစိတ်လိုပဲပြက်နေတယ်ဆိုတာကလည်းတွဲတွဲပြီးတော့သိနေတယ်ပေါ့လေတွဲတွဲပြီးသဘောပေါက်နေတယ်ပေါ့ပြက်တယ်ဆိုတဲ့နေရာမှာနောက်ဆက်ဖြင့်ရှေးစိတ်ကလုံးဝကိုမရှိတော့တာဆိုတဲ့အမြင်မျိုးနဲ့ပြက်တယ်ဆိုတာမှာနှစ်ပိုင်းရှိတယ်သူကစကလုံးမာကိုကအပြက်မြင်နေဆိုတာနဲ့မရှိမှန်ပြက်မရှိတော့တာပြက်တာကိုသိတာနဲ့မတူဘူးပေါ့နော်မရှိမှန်ပြက်မှန်သိတာနဲ့ဖြစ်ပြီးပြက်တယ်လို့သိတာနဲ့မတူဖြစ်ပြီးပြက်မှန်သိတာကကြတော့ဖြစ်လာတာလည်းသိတယ်ပြက်တာလည်းသိတယ်တရဆက်ဖြစ်ပြီးပြက်နေတယ်ဆိုတဲ့အမြင်မျိုးပေါ့နော်မရှိတော့တာပြက်တာပဲသိတယ်သိတာကိုနိုင်ကလည်းမရှိဘူးဆိုတဲ့အခါမှာကြတော့ဘယ်လိုအမြင်လဲဆိုရင်နောက်ဆစ်ဖြစ်ကြရရှိစေကငဂိုရီယာပြက်ပြီးသားဆိုတဲ့အမြင်မျိုးပေါ့နောက်တိဘိုရီယာရှိတဲ့ကငဂိုရီယာချုပ်ပြီးသားဆိုတဲ့အမြင်မျိုးပေါ့ဥပမာလေးတစ်ခုပြောမယ်ဆိုရင်ကြားစိတ်ထားပါတော့လေအတန်အာရုံကိုတိတဲ့ကြားစိတ်ဆိုရင်တရဆက်ပြောင်းလဲဖြစ်ပြနေတဲ့အတန်ထပ်ပေါင်းများစွာကိုတိတက်တဲ့ကြားသဘောလေးဟာတရဆက်ပြောင်းလဲဖြစ်ပြနေတယ်ဒါကတရဆက်ဖြစ်ပြနေတာကိုတရဆက်သိပြီးတဲ့အမြင်ပေါ့နော်နောက်အမြင်တစ်ခုကကြတော့ပါလဲဆိုရင်ကြားတဲ့စိတ်ဖြစ်မှန်ကိုတိတဲ့စိတ်ဖြစ်ကတဲ့ကတိနေရတဲ့ကြာစိတ်ကလုံးဝကိုမရှိတော့တာတိတဲ့စိတ်ဖြစ်ကြရတိနေရတဲ့ကြာစိတ်ကငကိုရီကပြက်ပြီးသားပဲဆိုတဲ့အမြင်အပြက်ရှုတဲ့နေရာမှာဒီလိုရှုထောင်းနှစ်ခုလဲကွဲသေးတယ်တကယ်လို့ရှုထောင်းနှစ်ခု꿰သေးတယ်အဲ့ဒီရှုထောင်းနှစ်ခုလုံးကလည်းလိုအပ်တယ်ဘာကြောင့်လိုအပ်တယ်လို့ပြောရလဲဆိုတော့ပထမပြောတယ်တရဆက်ဖြစ်ပြနေတယ်ဆိုတဲ့အမြင်ကကြတော့ပုံပြီးတိမ်မွေးတစ်ထက်တိမ်မွေးတဲ့သဘောဆိုင်အောင်ကြည်နိုင်စေတယ်နောက်တစ်ခုကနောက်ဆက်ဖြစ်ကြရရှိစေကငဂိုရီယာပြက်ပြီးသားနောက်တော့ပေါ်ကြရရှိတဘောနဲ့တကွာတဘောကလုံးတသန်နေရာလုံးဖြစ်ခဲ့တဲ့မြတ်ဘယ်စိတ်မှဘယ်တဘောမှလုံးဝမရှိတော့ဘူးဆိုတဲ့အမြင်မျိုးနဲ့မရှိမှပြက်မှသိတဲ့အမြင်ကားကြတော့ရှိနေသေးတယ်ဆိုတဲ့အယူတွေကိုလုံးဝစွန့်နိုင်စေတာသူကဒီတစ်ခုနဲ့တစ်ခုအာသာချက်မတူဒီနှစ်ခုလုံးကိုတွဲပြီးရှုနိုင်ရတယ်ပေါ့နော်ထပ်ပြီးပြောရမယ်ဆိုရင်အဖြစ်ပြက်လို့ပြောတဲ့နေရာမှာမြေစိတ်လူတွေတရဆက်ဖြစ်ပြက်နေတယ်ကြားစိတ်လူတွေတရဆက်ဖြစ်ပြက်နေတယ်ဆိုတဲ့သဘောမျိုးရှုတာရှိတယ်။အဲ့ဒါကကြတော့ဘလို့အာသာချက်ရှိလဲဆိုရင်ဘလို့အခြေစည်းစုရှိလဲဆိုရင်အတိတ်မွေဆုံးသဘောဆိုင်တဲ့အထိညာနဲ့ဖြိုးခွဲပြီးကြည်နိုင်စေတယ်ပေါ့လေ။နောက်တစ်ခုကကြတော့ဒါနောက်စိတ်ဖြစ်ကြရရှိစိတ်ကပြက်ပြီးသားဆိုတဲ့အမြင်ပေါ့နော်။ဒီမှာကြတော့လုံးဝဖြစ်လာတယ်ပြက်သွားတယ်ဆိုတဲ့အမြင်မျိုးမဟုတ်ဘူး။နောက်စိတ်ဖြစ်ကတဲ့ကရှိစိတ်ကငိုရီရပြက်ပြီးသွားတာ။မရှိတော့တာပဲတည်တာမရှိတာပဲတည်တာပြတ်တာပဲတည်တာအတိတ်ကိုယ်နိုင်ကလည်းထပ်မရှိပဲထပ်ပြတ်နေတာပေါ့ဒီအမြင်မျိုးကကြတော့ရှိနေသေးတယ်ဆိုတဲ့အယူပိုးပြီးစွန့်နိုင်စေတယ်ဒီနှစ်ခုလုံးကလိုအပ်တယ်လို့ဟိုတွဲပြီးသွားရတယ်ပေါ့နော်အဲ့တော့အပြက်မြင်နေဆိုတာမြင်ပုံချင်းမတူတာလေးရှိတယ်ဆိုတာလေးပြောပြတာပါဒါကတော့အဲ့ခါကျတော့ဒီခုနသဘောတရားကိုဆက်ပြီးပြောပြမယ်ဆိုရင်စိတ်ကိုစောင့်ကြည့်တဲ့နေရာမှာဒါစိတ်လေးတစ်ခုရဲ့တက်တန်ဟာမျက်စိတမိကာလာရဲ့ကတိသိမ့်ပုံတဘုံလောက်ပဲကြာရဲဆိုတဲ့အမြင်မျိုးနဲ့အသိမွေ့ဆုံးသဘောဆိုင်အောင်ဖြူခွဲပြီးကြည့်တတ်ရတယ်လို့
မရှိတော့တာပြတ်တာကိုတည်တဲ့နေရာမှာလေနောက်စိတ်ဖြစ်ကြရရှိစေတဲ့တခါဘာစိတ်မှကိုမရှိတော့လားဆိုတဲ့အထိအရှင်းနေဆုံးစွန့်အရှိယမှုကိုစွန့်နိုင်တဲ့အမြင်ဖြစ်တဲ့အထိတည်နိုင်ရတယ်အဲ့ဒါဆိုရင်ပို့ပြီးတော့ပြတ်တယ်ပေါ့အဲ့တော့အာယုံနဲ့ပတ်သက်ပြီးပြောရရင်လေဥမာထားပါတော့လေကြားတဲ့စိတ်လေးတွေတရက်ဆက်ဖြစ်ပြနေတယ်လို့တည်နိုင်ရင်သူကဘာကိုတွဲပြီးတည်လဲဆိုရင်ကြားနေရတဲ့
ตัวเนี่ยเราว่าไม่ชีโร่อ่างโชคดีได้สุดเลยเอ็มยันเนตียันจ้าโร่เชื่อสิกาติเคเรอายุปัญญาเอามาลงว่าจีโชคสงตัวละลงว่าจีเสกสงตัวละตัวที่นักขุมมาดูบ่เนาะไอ้เราแต่พักการจ้าเราเลยเสกกูจีเรนยามาแต่มือเราเสกเอาเมียสาวอันนี้เนี่ยเธอจะเสพเสพเจนี่เลยสุดเลยเอ็มยิ้มยันเนี่ยผิวเข้าไปจีเทียร์เลยแต่พักการจ้าเราเลยเธอจะเสพเสพเจนี่เลยสุดเลยเสกตัวยาน้องเสพเชื่อเลยเสกเนี่ยตัวละแต่พวกเราแต่เนี่ยเราพิมพ์มาภาษาไม่ชีโร
ကတိန်တော့အစားတို့ပြီးချုပ်ပြောက်တယ်ဆိုရဲအမြင်ရဲ့အတိနှစ်ခုစိနှစ်ခုပြန်ဖြုတ်ထုံးဆက်မရှိပဲတစ်ချိန်မှာတစ်စိတ်တည်းဖြစ်ပြီးပြတ်နေတယ်ဆိုရဲအမြင်ရဲ့ဒီအမြင်နှစ်ခုကိုပေါင်းပြီးကြည့်တတ်ရတယ်လို့ရှင်းပြပေးပါတယ်ဒီအမြင်နှစ်ခုကိုပေါင်းပြီးကြည့်တတ်တော့မှသာဒါခုနပြောတဲ့သိမှုတဲ့သဘောဆိုင်အောင်လည်းသိနိုင်တယ်လို့ရှိနေသေးတယ်ဆိုရဲအယူတွေကိုလည်းလုံးဝယတိပြည့်စွန့်နိုင်စေတယ်ဗောလေဥပမာလေးတစ်ခုပြောရရင်ပထမအပြက်မြင်တာတတိယဖြစ်ပြနေတယ်ဆိုရင်အမြင်လေးကိုပြန်ပြီးပြောပြမယ်ဆိုရင်အတန်တွေကိုတတိယကြားနေတယ်ပေါ့ကြားတဲ့စိတ်တွေကတတိယဖြစ်ပြနေတယ်ပေါ့ကြားနေရတဲ့အတန်အာရုံတွေကလည်းတတိယဖြစ်ပြနေတယ်ပေါ့ဒါပေမဲ့ तू ကလုံးဝကြီးညံအောင်မစိတ်သုံးသွားတာမဟုတ်ဘူးတတိယဖြစ်ပြီးတတိယပြတ်နေတာကိုတတိယသိနေတယ်ဒီအမြင်မျိုးနဲ့တွေ့တာပေါ့နော်ညံအောင်မစိတ်သုံးသွားမှုအတွက်ကကြတော့အဲ့ဒီတတိယဖြစ်ပြနေတဲ့စိတ်တွေအပေါ်မှာဒီစိတ်ကိုကြားမဲ့အောင်သိတဲ့စိတ်ဖြစ်ကြတယ်ရသိနေရတဲ့ကြားစိတ်ကလုံးဝကိုမရှိတာရှင်းနေနောက်ပုံစံနဲ့စင့်ပြီးကြည့်တတ်ရတာသူကကြတော့တွေးမဲ့အောင်သိကြတယ်ရသိနေရတဲ့တွေးစိတ်ကလုံးဝကိုမရှိတော့တာဆိုတဲ့သဘောမျိုးပေါ့နော်အပြက်ရှုပုံရှုနည်းနှစ်မျိုးရှိတယ်ထပ်ပြီးပြောပြမယ်ဆိုရင်အတွေးထားပါတော့နော်အတွေးကိုအပြက်ရှုမယ်ဆိုရင်ဒီတွေးတဲ့စိတ်လေးဟာကိုကဒါတစိတ်ထဲလို့ထင်နေတာတကယ်တမ်းတတိကပ်ပြီးကြည့်မယ်ဆိုရင်ဒါအာယုံပေါင်းများစွာကိုသိတတ်တဲ့သဘောပေါင်းများစွာတစ်ဆက်ပြောင်းလဲဖြစ်ပြက်သွားတာကိုတွေ့ရလိမ့်မယ်ဒါကလေတရစက်ဖြစ်ပြနေတာအောင်တရစက်သိပေးတဲ့ပုံစံမျိုးပေါ့ဒါကအဲ့လိုသိတာကကိုဒီတွေးနေတဲ့စိတ်ပေါ်မှာအစွဲရောလာရင်ရောလာတယ်လို့သိနေရတဲ့တွေးနေစိတ်ကသိနေရတဲ့အာယုံတွေအပေါ်မှာလေအစွဲရောတစ်ထက်ရောလာတယ်ပါပါလာတယ်ဝါဝါလာတယ်ပေါ့နော်ဒီသဘောမျိုးပေါ့နောက်အပြက်ရှုတဲ့ပုံစံတစ်မျိုးကကြတော့တွေးစိတ်ဖြစ်မှန်းကိုသိတဲ့စိတ်ဖြစ်ကတည်းကသိနေရတဲ့တွေးစိတ်ကလုံးဝကိုမရှိတော့တာနောက်စိတ်နဲ့ရှေ့စိတ်ကိုကြည့်လို့ဒါပြောပေးမယ်တကယ်တမ်းကျတော့ကြည့်လို့မရဘူးနောက်စိတ်ကရှေ့စိတ်ကိုမတွေ့နိုင်ဘူးနောက်စိတ်ကရှေ့စိတ်ရဲ့မရှိတော့မှုနောက်စိတ်ကရှေ့စိတ်ရဲ့ချုပ်ပြောင်းမှုကိုပဲသိနိုင်တယ်နောက်စိတ်ကရှေ့စိတ်ရဲ့အသေးကိုပဲသိနိုင်တယ်နောက်စိတ်အရှင်နဲ့အားကြောင့်လေနောက်စိတ်အရှင်နဲ့ရှေ့စိတ်အသေးကိုကြည့်ရတယ်လို့ပြောတာပါနော်နောက်စိတ်ကရှေ့စိတ်ကိုမတွေ့နိုင်ဘူးနောက်စိတ်ကရှေ့စိတ်ရဲ့မရှိတော့မှုရှေ့စိတ်ရဲ့ချုပ်ပြောင်းမှုကိုပဲသိနိုင်တယ်ရှေ့စိတ်ရဲ့ချုပ်ပြောင်းမှုမရှိတော့မှုအားရကိုပဲသိနိုင်တယ်ပေါ့လေအဲ့တော့ဒီအမြင်မျိုးကကြတော့ဘာအာတာချက်ဘလို့အကျိုးကျေးဇူးကြီးစီလဲဆိုရင်နောက်စိတ်ဖြစ်ရရှိစိတ်ကလုံးဝမရှိတော့ဘူးဆိုတော့ရှိနေသေးတယ်ဆိုတော့အယူစွန့်လိုက်တာနဲ့တပြိုင်နက်သိနေရတဲ့စိတ်အာယုံနဲ့ညံအောင်မှတခါလေးချုပ်ပြောက်သွားတယ်ချုပ်ဆုံးသွားတယ်ချုပ်ဆုံးသွားတယ်အတွက်ကြောင့်မလို့နောက်စိတ်ဖြစ်ရရှိစိတ်ကပြတ်ပြီးသားဆိုတဲ့အမြင်နဲ့ကြည့်တဲ့ရင်ရှိစိတ်ကသိခဲ့တဲ့အာယုံမှညံအောင်မှတွဲပြီးစိတ်သုံးသွားတာသူကလုံးဝကိုအပြောက်ချုပ်စီတဲ့အပြက်ရှူတာပေါ့နော်တရစဖြစ်ပြနေတယ်ဆိုတာကတော့တိမ်မှုတဲ့အပြက်ပေါင်းများစွာကိုမြင်နိုင်တယ်အပြက်ဖြန့်ဖြန့်မြင်စေတယ်တိမ်မှုတဲ့သဘောပေါင်းများစွာကိုတွေ့စေတယ်ပေါ့နောက်တစ်ခုကကြတော့နောက်စဖြစ်ကြရရှိစေနေတကွာဘာစိတ်မှမရှိလို့ဆိုတဲ့အမြင်ကြရှိနေသေးတယ်ဆိုတဲ့အယူကိုစွန့်နိုင်စေတယ်လို့ညံအောင်မှလုံးဝကိုတုံညာဆိုင်သွားစေတာညံအောင်မှရှေ့ရမရှိရရှိစေရရှိစေကတိခဲ့တဲ့အာယုံရညံအောင်မှလုံးဝပျောက်ဆုံးသွားတဲ့အထိစိတ်တုံသွားအောင်တုံညာဆက်နိုင်ဆိုင်စေနိုင်တဲ့အပြက်မြင်မှုမျိုးပေါ့နော်ဒါပေမဲ့ဒီနှစ်ခုလုံးကိုတကယ်တော့ပေါင်းဆက်ပြီးကြည့်တတ်ရတယ်တချို့ကကြတော့ပထမပြောတဲ့တရစက်ဖြစ်ပြနေတယ်ဆိုတဲ့အမြင်နဲ့ပဲကြည့်တဲ့အခါကျတော့ဘယ်လိုမျိုးပြောကြလဲဆိုရင်အပြက်ကိုမြင်တာနှစ်ပေါင်း20ရှိပြီဘယ်တော့မှလည်းဆုံးမသွားဘူးလို့ပြောတတ်တယ်။ဘာကြောင့်ဘာတော့မှဆုံးမသွားတာလဲဆိုတရစက်ဖြစ်ပြနေတာကိုတရစက်ကြည့်နေတဲ့အခါကျတော့ပြောမယ်ဆိုရင်ညံအောင်မှစိတ်သုံးမသွားတာပေါ့လေ။လုံးဝကြီးစွန့်နိုင်တဲ့အနေအထားရောက်မသွားသေးတာပေါ့လေ။အခါကြတော့သူ့မှာလိုအပ်နေတာကဘာလဲဆိုရင်ဒီညံအောင်မှာတရစက်ဖြစ်ပြနေမှုတွေညံအောင်မှာချုပ်ဆုံးသွားဖို့ဆိုတာကနောက်စဖြစ်ကြရရှိစိနေတကွာတပွားလုံးတက်တက်နေအောင်လုပ်ဖြစ်ကြပြဘာစိတ်မှမရှိလို့ဆိုတဲ့အမြင်မျိုးနဲ့ရှိနေသေးတယ်ဆိုတဲ့အယူကိုစွန့်နိုင်သွားရင်စွန့်နိုင်သွားတဲ့လောက်ညံအောင်မှာတုံညာဆိုင်ဆိုင်လာတယ်ရှိကိုရှိမနေတာ
ပြောရင်နောက်ဆက်ဖြစ်တယ်ဆိုတာနဲ့ရှေ့ဆက်တွေဘာမှကိုမရှိတော့တာမရှိတာပဲသိနိုင်တယ်အဲ့ဒီအချိန်မှာဆရာလေးတုံးတဲ့အတုံးကမရှိတာပဲသိနိုင်တယ်ဖြစ်ပြီးပြတ်တယ်လို့သိရတာမဟုတ်ဘူးเนาะမရှိတာပဲသိနိုင်တယ်အတိတ်ကိုယ်၌ကလည်းထပ်မရှိပဲထပ်ပြတ်နေတယ်ဆိုတဲ့သဘောမျိုးနဲ့ဉာဏ်ဝင်လာတာပေါ့လေအဲအဲ့ဒီအတွက်ကြောင့်ဒီလိုတရဆက်ဖြစ်ပြက်နေရဲဆိုတဲ့အမြင်အားသာချက်ကကြတော့တိမ်မှုတဲ့သဘောအများစွာတိမ်မှုတဲ့စိတ်လေးတွေတိမ်မှုတဲ့သဘောလေးတွေကိုတွေးနိုင်နေအပြက်ဖြတ်ဖြတ်မြင်စေတယ်အစွဲတွေကိုယော့သွားစေတယ်ဒါမဲ့သူ့ရဲ့လိုအပ်ချက်ကဘာလဲဆိုရင်ညံအောင်မှာလုံးဝကြီးစိတ်တုံးသွားတဲ့အထိမစွန့်နိုင်သေးဘူးတရဆက်ဖြစ်ပြက်နေတာကိုမစုံနိုင်အောင်တရဆက်တိပီးနေရတယ်လို့မျိုးဖြစ်တယ်ပေါ့လေအဲ့ခါကျတော့ဒါကဒီလိုအပ်ချက်ကဒီရှုထောင့်မှလိုအပ်တာကနောက်ဆက်ဖြစ်ကလေးကရှိစိတ်နဲ့တကွာတဘောကတော့တတန်နေအောင်ဖြစ်ခဲ့တဲ့မြတ်ဘာစိတ်မှမရှိလို့ဆိုတဲ့အမြင်နဲ့ကြည့်တတ်မယ်ဆိုရင်ကြတော့ရှိနေသေးတယ်ဆိုတဲ့အယူတွေကိုစွန့်လာနိုင်တာနဲ့အမြမရှိတဲ့ရှိစိတ်တွေနဲ့ပတ်သက်ပြီးရှိနေသေးတယ်ဆိုတဲ့အယူတွေကိုစွန့်လာနိုင်တာနဲ့အမြညံအောင်မှတုံညဆိုင်လာတယ်တို့ညဆိုင်လာတယ်မရှိုးတဲ့ရှိစိတ်ကတိခရတဲ့အာယုံတွေလေညံအောင်မှာစိတ်သုံးလာတယ်စိတ်ကမရှိုးတဲ့ရှိစိတ်ရောရှိစိတ်ကတိခရတဲ့အာယုံတွေပါညံအောင်မှာပျောက်ဆုံးလာတယ်အဆရှာမရအောင်ချုပ်ဆုံးသွားတာစိတ်သုံးသွားတာမျိုးပျောက်ဆုံးသွားတာမျိုးပါဒါပေမဲ့ဒုတိယရှူတော့မှာကြာတော့လေအားနေချက်အားသာချက်ရှိရဲ့ဒုတိယနောက်စိတ်ဖြစ်ရင်စိတ်နဲ့တကဘာမှမရှိတော့ဘူးဆိုတဲ့အမြင်နဲ့ကြည့်တဲ့နေရာမှာတချို့ယောဂီကြဒီလိုတော့ကြည့်တတ်ပါတယ်ဒါပေမဲ့အမြင်ကမသိမ့်မွေ့ပဲဖြစ်နေတတ်တယ်အမြင်ကကြမ်းနေတာပေါ့နောက်စိတ်နဲ့ရှိစိတ်ဆိုတာဥမာတစ်စက္ကန့်မှတစ်ချိန်လောက်ဖြစ်တဲ့စိတ်မျိုးလောက်ကိုပဲကြည့်နေတာမျိုးပေါ့အကျန်းစားအတိတွေအကျန်းစားစိတ်တွေကိုပဲစောင့်ကြည့်နေတာမျိုးဆိုရင်ကြတော့ဒီစိတ်သုံးအောင်ဘလောက်ပဲရှူရှူအကျန်းစားစိတ်တွေပဲစိတ်သုံးလိမ့်မယ်အကျန်းစားအာယုံတွေပဲချုပ်ဆုံးလိမ့်မယ်အဲ့ဒီအတွက်ကြောင့်သိမ့်မွေ့တဲ့စိတ်တွေနဲ့သိမ့်မွေ့တဲ့စိတ်တွေကတိခရတဲ့သိမ့်မွေ့တဲ့အာယုံတွေကိုကြတော့ညံအောင်မှချုပ်ဆုံးသွားအောင်စိတ်သုံးအောင်ရှူနိုင်မှာမဟုတ်ဘူးအဲ့ခါကျတော့ဒီအမြင်ခုကနှစ်ခုလုံးပေါင်းဆက်ဖို့လိုတယ်ဒါအပြက်မြင်ပုံမြင်နည်းမတူတာလေးကိုပြောပြတာပါเนาะအဲ့တော့ဘယ်လိုပေါင်းဆက်ရလဲဆိုရင်စိတ်ကိုစောင့်ကြည့်တဲ့အခါမှာကိုကဒါကြားလိုက်တာတစ်စီတည်းလို့ထင်ပေမယ့်ကြားသဘောပေါင်းများစွာတရက်ဆက်ဖြစ်ပြတ်သွားတာအဲ့ဒီအပြင်ကိုကြားမဲကိုတိလိုက်ကတည်းကတိနေရတဲ့ကြားသဘောပေါင်းများစွာဟာလုံးဝကိုအစာနာမကြံတော့အောင်လုံးဝကိုမရှိတော့ပဲချုပ်ပြောက်သွားပြီတိတဲ့စိတ်ဖြစ်တဲ့ချိန်မှာတိနေရတဲ့ကြားစရာလုံးဝမရှိတော့ဆိုတဲ့အမြင်နဲ့လေအဆုံးတက်ပေးနိုင်ရတယ်ဟိုအဆုံးတက်ပြီးနိုင်ရတယ်ပေါ့လေအဆုံးမတက်ပြီးနိုင်ဘူးဆိုရင်သူကတရဆက်ဖြစ်ပြီးဖြစ်သွားအောင်တရဆက်မဆုံးနိုင်အောင်ကြည်နေရတယ်လို့မျိုးဖြစ်သွားတယ်လို့အဆုံးတက်ပြီးရတာအဲကြားမဲ့ဦးဒီကိတန်းကြတော့ကြားမဲ့ဦးဒီကိရတိညာရဲကြားစိတ်ကမရှိတော့ဘူးဒါပေမဲ့ဒီလိုတိတဲ့နေရာမှာလေမရှိတဲ့ကြားစိတ်လေးဟာတစိတ်ထဲအနေနဲ့မရှိတော့မဟုတ်ဘူးတစိတ်ထဲအနေနဲ့ပြတ်သွားတာမဟုတ်ဘူးသဘောပေါက်များစွာအနေနဲ့တရဆက်ဖြစ်ပြတ်သွားတာဆိုတဲ့အမြင်မျိုးနဲ့ညာနဲ့ဖြိုခွဲပြီးလက်ကြည့်တတ်ရတယ်အဲ့ဒီမရှိမှပြတ်မဲ့တိတဲ့စိတ်အပေါ်မှာတော့မှဒါတစိတ်ထဲတတိတဲ့မဟုတ်ဘူးတရဆက်ကြောင်းလေးဖြစ်ပြတ်နေတဲ့အိုင်ပေါ်များစွာတရဆက်တိတက်တဲ့သဘောပေါက်များစွာတရဆက်ဖြစ်ပြတ်သွားတာဆိုတဲ့အမြင်မျိုးနဲ့ညာနဲ့ဖြိုခွဲပြီးကြည့်တယ်ဆိုတာအဲ့ဒါကိုပြောတာပေါ့ကိုကတော့တစိတ်ထဲလို့ထင်နေတာ तू ကအများကြီးအများကြီးဆိုပေမဲ့လည်းတစ်ခုပြီးမှတစ်ခုပြောရမယ်ဆိုရင်မျက်စိတစ်ပြင်မှာခရီးသိန်းနှုန်းနဲ့အစားတော်ကြီးချုပ်ပြောက်တယ်ဆိုတဲ့အမှန်တရားရဲ့တစ်ချိန်မှာတစိတ်ထဲဖြစ်ပြီးပြတ်တယ်ဆိုတဲ့အမှန်တရားရဲ့ဒီရှုထောင့်နှစ်ခုကိုပေါင်းဆက်ပြီးကြည့်တတ်ရတယ် तू မှာအားနေချက်အာသာချက်တွေရှိတယ် तू မှာအော်အကျိုးရှိပုံတွေမတူကြဘူးပါလေဒီနှစ်ခုကိုတွဲပြီးပေါင်းပြီးကြည့်တတ်တော့မှာတကယ်ပြည့်စုံတဲ့ဉာဏ်ဖြစ်ဖို့ဦးတည်နိုင်မှာပါเนาะအဲ့တော့ဒီဟိုခုနမိကုန်းကိုဆက်ပြီးပြောပြရမယ်ဆိုရင်ပုံသဏ္ဍာန်ကိုပဲမြင်နေတယ်ဆိုတာတကယ်တော့ဒီပုံသဏ္ဍာန်အာရုံကိုသိနေတဲ့စိတ်မှာအဆွေးဆွေးနေတာပေါ့လေပုံသဏ္ဍာန်အာရုံကိုသိနေတဲ့စိတ်မှာဆွေးနေတာဖြစ်တဲ့အတွက်ဒီပုံသဏ္ဍာန်အာရုံကိုသိနေတဲ့စိတ်အပေါ်မှာအပြည့်မြင်အောင်ရှုရတယ်အပြည့်မြင်အောင်ရှုတယ်ဆိုတာရှုပုံရှုနည်းအမျိုးမျိုးရှိတယ်ဥပမာလေးထားပါတော့အနည်းဆုံးဒါငါလို့လည်းမစွန့်ငါဆိုတဲ့အယူလည်းမစွန့်နိုင်မှုထားပါတော့အဲ့ဒါဆိုရင်ဒီပုံတဲ့အိုင်ကိုတိတက်တဲ့သဘောအနေနဲ့တော့ကြည့်တတ်တယ်လို့တော့ဒီမှာပြောထားတယ်ပေါ့နော်အဲ့ဒါဆိုရင်တိတက်တဲ့သဘောအလေးအနေနဲ့ကြည့်မယ်ဆိုရင်ဒီပုံတဲ့အိုင်ကိုတိနေတဲ့သဘောလေးဟာတသမတ်ထဲတိနေတာမဟုတ်ဘူးတစ်ဆက်ထဲတိနေတာမဟုတ်ဘူးတစ်ချိန်လုံးကြီးတိနေတာမဟုတ်ဘူးသူကတတိပီတတိတတိပီတတိအခုမှအတိတ်အတိတ်အစားတော်ကြီးချုပ်နေတာအမြဲတမ်းကြီးတစ်ချိန်လုံးတိနေတာမဟုတ်ပဲနဲ့အခုမှအတိတ်အတိတ်အစားထုတ်ပြီးတော့လုံးဝအမြဲချင်အောင်မမြဲဘူးဆိုတာလေးကိုတိတိချာချာအနီးကပ်ကြည့်တယ်လို့မျိုးပါလေတကယ်ကိုမြဲနေတာမဟုတ်ဘူးပြောင်းလဲနေတယ်ဆိုတာလေးကိုတေချာတတိလေးထားပြီးတော့စောင့်ကြည့်တတ်ဖို့လိုတယ်အဲ့ဒါဆိုရင်ဒီအတိလေးဟာပုံစံတန်ကိုသိတဲ့အတိလေးဟာဒီမြဲနေတာမဟုတ်ပဲနေတတိပြောင်းလဲနေတယ်ပြီးတော့လေဒါဟုတ်ကြီးပဲဒီအာယုံကြီးပဲအမြဲတမ်းသိနေတာလည်းမဟုတ်ဘူးအတန်အာယုံကိုသိတဲ့ကြားစိတ်ပေါ်တဲ့အချိန်မှာဒီပုံစံတန်အာယုံကိုသိတဲ့စိတ်ကမရှိတော့ဘူးအစိအာယုံကိုတည်တဲ့မြေစိတ်ပေါ်တဲ့အချိန်မှာဒီပုံတဲ့အာယုံကိုတည်တဲ့စိတ်ကမရှိတော့ဘူးတခြားတဦးတရာအကြောင်းကိုတွေးတဲ့စိတ်
bỏ để chạy má thì bông thật là anh một tí để xây cá đâu mà xí đầu rồi em nhìn nhiều này lấy để cha xây tuổi này trán đủ tập hóa thả bị rồi chị trẻ già đấy để cha xây tuổi này lấy trán đủ tập hóa thả bị chị trẻ già được cha anh một tí để cha xây tuổi chết để chạy má thì bông thật là anh một tí để đi xây hà mà xí đầu rồi em nhìn nhiều này lấy chị trẻ già đấy thì bông thật là anh một tí này để chạy má lấy thì tí này để xây lấy hà đã tí để mà hộp bên này tê tê xa đầu bị béo lên chết kia này rồi em nhìn đi này chị bà nhà là đấy rồi thì xây bộ mà số gan thà đi xuôi gió thắt chặt gió lạt đi mẹ đi xe bò mà số gan thà đi xuôi gió thắt chặt gió lạt anh em nhá đi xe cá tin nhà đi ai ông đi bò mà lên ở đi du mua về chụp thắt chặt gió lạt xuôi đi kia thắt chặt kia lạt vào nó làm đi xe được khu đều về qua đi xe của xuôi để xuôi vào đi xe được khu đều về em nhớ là duy chạy bị chi này lùi đòn mà giàu cô nào giờ được cha anh ta ai ngồi tiền cha xe bò để chạy má thì bọn tôi ai ngồi tiền để đuôi gì mà xịt đầu vào để cha ai ngồi tiền để cha xe được chạy để chạy má thì bọn tôi ai ngồi tiền để xe đuôi mà xí rồi bà, thì em nhìn miêu này thấy bên trên này rồi, ở dưới là sơn ai nhà này, thì ở tây bên bên này rồi, em nhìn ở sơn ai nhà này, thì ở dưới sơn ai nhà này bà nó, thì cha anh ở dưới thì để cha sẽ dưới bên trên này rồi, sau đó béo béo mình thì đi trả bên này nhà này, thì bọn tôi anh ở dưới thì xem trên này để chơi mà thì anh ngồi tí để xem hạt để xem thêm hậu bé thì để xem giáo viên chụp trên này để rồi em nhìn đi này thì trên này cả bị chỉ trẻ này anh lưu chỉ bám nhà là để rồi nhé thì bộ mã xoay cho là này em nhà thì sẽ cả tin nhà này ai ở dưới đấy thì ai ở dưới bộ mã để xoay cho thì sẽ cho là này mới vào nó cha đi cha nó nát được biểu lưu chỉ bù lên rồi thì luôn ngã anh ấy để tin này để má thì bị bộ mã vào đi à đào đi cô này cả tin nhà khả năng u sầu thế à má thì nhà u sầu để tao bảo khả năng anh ấy để đàn em chỉ bị chết để rồi em nhìn nhiều này lên tao bảo sai anh chỉ bị má mới xin làm cha mẹ tìm mới rồi nhé thì ở xuôi thì bố vợ cháu nhà này bé tên này đào lên tuổi già đấy vẫn đó à thì má yên này thì nhà má yên này thì nhà u sầu để tao bảo khả năng anh ấy để đàn em chỉ bị chết này rồi em nhìn đi này chỉ lại ngã à tìm họ bố ngay vậy à má mà họ bố rồi em nhìn nhiều này tao bảo nhìn này chỉ bị cha mẹ tìm này này thì sẽ tuổi bố má xuôi cho là anh em nhà thì sẽ cả tìm nhà để ai ở dưới bố má lên xuôi đi chịu là đấy bọn rồi xe lia anh chị các chàng bị chèn nàng á cô á à thì chỗ bố má chỗ thì thế anh ấy nè à bố tôi đang nói sẽ tao mà chỉ đẹp phụ số nhỉ thì cha đấy sẽ phải biết tháo sáu lệ lại đó sẽ thêm mà chỉ để chịu xuôi ở bên tháo sáu chỗ này toa lệ mày sẽ xuôi bố sẽ gặp sẽ xuôi bố tháo sáu ai ngồi tít chết chết tập bố bố má thật đấy sẽ vẫn luôn đem những cha này ra thì tiêu đi đâu chả gì gì đó là làm mà alo ba alo tháo bọn nó chỉ thêm nhà sẽ thành một luôn đấy tại vì béo thà bị đó, thà béo nên phải chế này là rồi cô, ở chỗ làm bao giờ mà chỉ bị tì bị là nhà là bị suy yếu, thì sẽ cả tiền nhà này ai ở dưới này bỏ má lên, suy đi cho là lên mẹ, suy đi cho là lên mẹ, là suy sẽ cả tiền nhà này ai ở dưới bỏ má, bỏ tất cả anh này ngã đi tôi anh này, ở đi dùng mũi số cái mũi, nè tất cả nè là lên mẹ vào nó, thôi mẹ đừng có chỉ ra cả, ta sai mẹ mẹ chỉ vô rồi luôn đấy. Cô ạ, xu lại mà xu lại, sang chỉ lại mà chỉ lại, thế đi thả lại mà thả lại xuôi nhé nó. Thì lù nhẹ sẽ mà bảo bố đi, xây xuôi nhé xây, ta sai mà mẹ ta đã sẽ, mà luôn đang thế đi thả lại mà ta, thì xây dễ ở trang ngủ để kế bánh bánh này này tì là mà, thì xây xuôi để kế biểu là mà bảo nó. Ở đó mà lại đi xây cá tên nhà này, ai hông xuôi đi lấy, để kế biểu thả mà, chỗ để xuôi đến nhà mà cô nạp cho tôi lùm nhu, ta đã sắp chếp chân đi để xuôi em nhìn mưu à chả đó, cho tất cả cho tòa gì để tên mưu tất cả tên mưu đấy, ta bảo điều truy nạn gì đấy, tên mưu tất cả tên mưu đấy. À xuôi điều số này bộ trợ tên mưu được tên mưu để tập vào điều tuyệt này gì để bỏ lý đã bị mẹ nào ấp bẹ chủ đề chủ động được khóa trả rồi nào xếp chết trả này chỉ riêng này được khóa đã bỏ đầu tất cả nhà nó bị cái nhà ba xí mà mới chịu rồi em nhìn nhiều lên thế này à đấy thì em nhìn ngay trả rồi được kia cô sẽ tiếp nhận số này đó gì mẹ em nhìn nhiều bỏ nó nào xếp chết ra chỉ riêng này được khóa chỉ cái nhà ba xí mà mới chịu rồi em nhìn ra chỉ như thế này rồi ở chỗ mình em nhà á luôn có số này này thì ở trước cháu nhà ông mà mới chịu rồi chỉ riêng tụi á luôn sẽ tồn tại đấy sẽ biết sẽ đâu nào là dùng một mình xong rồi sẽ ra đi cái này ai ở đây là nhà ông mà lâu quá xa xa mới ra ông béo sống đó là miêu xuôi ô mà xuôi bù lụ mà béo này xuôi sẽ già cố mà xì đó là xuôi lụ cố mà già là xuôi sẽ già anh này cố bà mà xì mà đi đó là rồi đấy thì nhà này mà xuôi béo là đấy bọn nó béo trên nào á à đã bắt tham à chú làm chết đấy từ đó sẽ béo lên phía trên này rồi sau này từ đi lên cái béo à chỉ thấy nhà đấy nào chú làm biết đấy, nào xếp chỉ cái nhà xây dựng được qua, đó bao lâu tới đây nào xếp nhà, ba xây mà không xây rồi, mình muốn lấy xí này thì lấy rồi, dùng sơn này à đấy, rồi ở bên miền bộ ở đó cả,
sai su yin sai yau su yin yau da sai ma ma da da sa ji tat phu le lu de pye a khu ma a tit tit phya ya de a chang tit chang phya ya de a chu a tit a ne ne le ji tat ya de na ta khu a cha do di a pyat myin ne so da ga myin bu myin ni le na myu shi de bo no myin bu myin ni na myu shi na myu long ko twae bi ji tat ya me bo na ta khu a cha do di a pyat ma myin de bu so da da sai ma ma sai su yin sai ji be da sai ma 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 ji tat de da chang le ba de say so yin sait a ni ne be da sa mai ma chi tet twa bi so yin mye chen na ma mye de sait taba wa ye pin ko a man ko ti de nyan ga te cha pa ko wen la ma bo a lo ko wa khana law li chi yong law ne a pye ma myin mu so bi sait tet cha sia ro ma lu bo li da sai ma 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 lut tan da da set chi ba mya la bi so yin te cha la ga ro be ni ne ma mye ni da ma hou ko so de a pye myin ne nyan te cha pa phit la ba le me sait ga ti ni ya de sait swe u ho phit de sait ko pye ma ti bi sai sui wu piu la nai na ne emya, sun la nai na ne emya, sai ka ti niya re ayong ri apo ma le, sui ri piu tete piu la ba le me. Sai ye adwe ma, adwe sai duye apya su la ga ku ti nai ne, a chan sa sai duye apya shu de lo miu be, shu ni jen ne ma, apya bi pya me, tari ma cha mi di re, te mu re sai li ri wu, tari bu bu bi cha mi la ma ba. ဒါကကြတော့ခုနပြောသလိုတိမ်မှုတဲ့သဘောပေါက်များစွာအမြင်နဲ့ဉာဏ်နဲ့ဖြိုခွဲပြီးကြည်ထန်ကြည်တက်တဲ့လောက်တိမ်မှုတဲ့စိတ်လူတွေကိုပို့ပို့ပြီးတတိထားမိလာမှာပါပြီးတော့စိတ်ကိုစောင့်ကြည့်တဲ့နေရာမှာတရားထိုင်နေတဲ့အချိန်မှာပဲမဟုတ်ဘဲနေစဉ်အချိန်မှာပါဖြစ်သမျှစိတ်တိုင်းကိုမလွတ်တဲ့စောင့်ကြည့်တတ်မယ်ဆိုရင်ပို့ပြီးတော့ဉာဏ်ဖြစ်ဖို့လွယ်ကူပါလိမ့်မယ် နောက်မိကုန်တစ်ခုကကြာတော့ဆရာလေးပြချူသေးစွာကုတင်ပါလေဗျာတပည့်တော်တရားထိုင်တဲ့အခါလှုပ်ပါလေဗျာအရင်ကဆိုရင်တရားထိုင်တဲ့ဣရိယာပုဂ္ဂိုလ်ပါပြောင်းတဲ့အထိလှုပ်ပါလေဗျာအခုတော့မပြောင်းတော့ပြီမေလှုပ်နေတော့ပါပဲဗျာချုပ်နဲ့ဓမ္မသင်္ခါရပဲရှိတယ်လှုပ်နေတာငါမဟုတ်ဘူးဖောက်ပြန်ချုပ်ဖောက်ပြန်တာကိုနဟန်တီးတာအစရှိတယ်လို့နှလုံးသွင်းရင်ပို့လှုပ်ပါလေဗျာတပည့်တော်ရဲ့ရုပ်
ตีด่างกูแต่ที่กับเป็นแม่อาจจะได้นอนมามีบาบูพี่แต่ยาตีชาไทยได้ลูกบาเลยพี่แต่พี่รอไปรู้เสร็จแล้วความยายามีสุรากูตีเช่นมาเลยพี่ที่เราไอ้ลูกที่ยาไทยเนี่ยเช่นมาลูกนี่เจนี่เดี๋ยวสุราเสียเต็งคาราจามาเต็งคาราสับพิวลงมือพี่เราเนาะโซลูพี่เองเนี่ยน่ารู้เรียบพี่โซลูพี่เลยยายเสียก เสียก็อายุน่ากูไล่นี่ดาวลีอายุน่ากูไล่เดชโซจ้าอุบมาที่มามีราตรีไปจูเนี่ยจะมาติงคาราเวชีเดลูกนี่ร่างกายมันหอบบูสุราโก้โหนั่นลงตัวนี่เดชเช่นเช่นนี่เดชสุบิเมลีอันที่กูตีนี่เดชจูเนี่ยจะมาติงคาราสุราเสียอายุนี่เช่นนี่เดชอันที่อัตวจังเสียอายุน่ากูไล่ยังไล่แต่ลูกโซรีกับปิโยอารมณ์ลูกได้ใช่นาฬิบเช่นเดียวกันเนาะเอ็งก็จะรอ อธิการกับพาร์ลูอามเลยส่วนใหญ่ถ้าพ่อป้าจุลุเทพมาอาหม่าป้าเป็นพ่อป้าจุลุเทพลูอันนี่ละเอ้อพัฒนาอุโสงสิ่งชอบทำพูดลูอันเดสิ่งชอบทำพูดลูอันเดสว่าเอ้ยอุโสงที่อาศัยมีสุขเลยก็อาที่อาศัยมีสุขเอชูจะเกิดว่าเอ็งส่งอะไรก็อันนี้เนี่ยจุลุอาทงมุญญาเนี่ยละวะลิติงคาราญญาเนี่ยละมาติมุนเนี่ยจุลุเทติงคาราลุอาจีเนี่ยเดี๋ยวจะเข้าหน้ากูอาเจนเนี่ยละอุปมาดูกูพิวามเลยส่วนใหญ่ที่อาศัยในส่วนใหญ่ ชูโยกิริยาชิวง่ายง่ายตัวเด็ดไทยเนี่ยปกติเราเนี่ยตัวรู้ชูแม่นี่เด็ดยากาเป็นรู้อันนี้ทาร์เลสว่าอาจารย์มีจีรูจ่าเลยบอกแต่ชูโยกิริยาชิวง่ายง่ายตัวเลยสุดตัวอายุน่ากูไล่ไล่เนี่ยรู้โอ้ชิวง่ายง่ายตัวละแต่ชูโยกิริยาเบบะกูสาวเนี่ยแต่ชูโยกิริยาหน้าเบบะกูสาวนามอยู่เลยเชื่อแต่ส่วนตัวรู้จีนี่ละอายุนี่เป็นนี่รู้กูว่าถ้าสิกูชูนี่รู้เช่นนี่ละที่เกิดแต่กูว่าถ้าทั้งหมดจีนี่รู้เช่นนี่ละแต่ยังจะรู
phát cô lẻn làm như lấy chị ra cho nó nam phải mà bỏ đi ai nào cô lại lụa nam phải cô lẻn nào vậy nó ấy thì bông như đi chị cả cha ở đi cả cả à thì bông như chỉ để bị suy thì thả mà cả mà để bị mà để bị suy là sĩ cả làm như ở đó số cả để bị vậy nó ra suy sĩ cũng chắc chắn phải cho ai à biết mình xuất hiện ở đây xuất hiện này mà anh em cũng xong xây dựng tâm mình đã gặp nhiều lần mưu điều anh em xong lớp phụ lữ đấy xây dựng anh em anh ha bị lai ài xây dựng đó tất cả này luôn tất cả luôn à cô ấy ở trên này về
อาจารย์อาลูกหลุดเข้าใจเลยเอ๊ะข้าเจ้าที่อาสาไปอาดูเด็กเฉยมาเลยกูยังอาจารย์เนี่ยเป็นตัวเมียนะคะจู่ๆมาตีเป็นเนี่ยลูกๆจู่ๆมีเนี่ยจัดเลยเอ๊ะข้าเจ้ารู้อาจารย์เลยที่อาสาทำมิสูรานี่อาที่อาทำมิสูรเอี่ยวสาบิสูรานะอาศัยกูเอี่ยนชัวร์นะที่อยู่ในเนี่ยปมังงาอันนี้เนี่ยอยู่ในสี่ปมังงาอันนี้เนี่ย กูสิ่งต่างจากต้องอยู่ในมือกูรู้จักต้องอยู่ในมือกูเองส่วนหลายอย่างละลูกชายหลายอย่างละงามหูเด็ดตัวอันนี้เนี่ยเองตัวผมพยายามทำหลายอย่างละสุดเด็ดตัวมีวะเนาะมหูเองจ้ารู้งาอันนี้เนี่ยอยู่รูปแบบมาอัตตาปานีเมื่อส่วนยิ่งดีเดียชูมาเด็กขามาอยู่เนี่ยจะมาอากูไปชูชูไปรู้ไปชิบชิบไปเลยสิ่งที่เนี่ยอายุรีน่ากูไล่ไปชูมันนี่เดี๋ยวรูปเสด็จด้วยจ้าเต็งขาลาดูยาปูมยาบีโอโลยันนี่เดี๋ยวรูปเสด็จด้วยจ้าว่า เออดีกาค่ะสิ่งอื่นเช่นชัวร์เลยอาศัยมุมแบบนี้ยาวอาศัยมุมนี้ในรูปเช่นนั้นแล้วว่าอาศัยมุมส่วนนี้มาแล้วว่าอาศัยผู้รู้ส่วนรู้ไม่ยาวแต่เมลีอาศัยอย่างตัดแต่ลีอาศัยแต่ยาเลยอุปมาอันนี้กูทวีย์ยามเมกิสามาเป็นสิ่งเนี่ยมาเป้าเชียวบ่เนาะปุ่มแอมเช่นเสียลีรู้ฮะอาจจะแต่ลมอลีอาจจะแต่เนี่ยเป็นลูกเหรออาจจะเป็นปานิจาร์เลยด้วยเจ้า อันนี้แม่เนี่ยเว้ยอาจารย์เนี่ยเว้ยลูกเชนี่จ้าวที่อาสาบีอาดูเด็กขามาเลยลูกเว้ยด่าสิไม่เชื่ออันนี้แม่เนี่ยอาจารย์เนี่ยอดีตนี้อดีตกายอยู่สุดที่อยู่จีลูกได้เชียนเอาเลยได้ไม่รู้อะไรลูกไม่อยากอย่างมุดยาดูเด็กขามาเอ็งก็จ้าวกูว่ากูพยายามมีจ้าดูเด็กเชียนมาสุดกูว่ากูพยายามมีที่ไปยาเลยอันนี้ทุยามะ กิสามาเป็นเนี่ยมาเป้าเช่นเนี่ยพ่อบ้านเนี่ยเราอาเมกิสามาอันนี้แม่เนี่ยมาเล่าเช่นเนี่ยที่ตัวมีกูว่ากูพยายามมีที่ไปวิสิกูพยายามโชว์อะไรเอ็งก็จ้ารู้สิกูพยายามโชว์วิแล้วว่าอาเมสายพูดสูรุดไม่ยาวแต่เมลีเว้ยเจ้าเนี่ยเนี่ยแต่บอกอุสานจีเรนี่อามาเลยแล้วว่าอาเมสายพูดสูรุดไม่ยาวแต่เมลีเว้ยอามาป้าเว้ยอาศัยอย่างตัดแต่ลีเว้ยอาศัยยามาวะเนาะ สิ่งกูชอบอยู่งามาป้าไปพี่ลูกยังตัดแต่ลีเว่พี่ลูกแต่ยามาบ่เอจารอมาด้าอดีอาริแมนุนี่ลูกตัดเด็กสิ่งเลี้ยงอยู่ส่วนมีอ่ะงามาป้าไปอาศัยอย่างตัดแต่ลีอาศัยตัดเด็กข้าจารอมาด้ากูลุ่มอยู่ดีจะทำอะไรแบบเช่นมาบ่เนาะนั่นคือว่าจารอพี่พักกูสั่งบีบีจีจะพูดเลยลูกเลยกูว่าสิ่งต่างมาตุยดีบลูโลพี่มีมาเลยลูโลพี่เสียชีเลยแต่ไม่สิ่งกูสั่งบีตุยอังจีกเลยอ่ะพี่แมนตีบูสุดเลยยี่ยวเช่นเนจีเมื่อส่วนยิ่งโซ
ဒီကုသိုလ်ပြုထုံကအာညာနဲ့ရှင်ပြီးပြီမဲ့ဆိုရင်လေဒီပုံတရားအာယံကိုတိနေတဲ့စိတ်ကကိုယ်နဲ့မဆိုင်ဘူးလို့ကျွန်တော်များယောဂီတွေထင်တတ်ကြတယ်ပေါ့လေတကယ်တမ်းကျွန်တော်မဟုတ်ဘူးစိတ်ကိုစပြီးစောင့်ကြည့်ကြတဲ့ကမရှိမှပြတ်မယ်တိဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကြည့်မယ်ဆိုရင်ဒီစိတ်ပေါ်မှာ ဆိုကံမှုတွေကိုနည်းစေတယ်ဥပမာတစ်ခုပြောရင်အကန့်တစ်ခန်းထဲမှာအမိုက်လှဲမိထားပါတော့လीဒီအမိုက်ကိုလှဲတယ်စပြီးလှဲတယ်ဆိုကြတဲ့ကဒီအမိုက်ဟာပြစ်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လှဲနေတာလीပြစ်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လှဲနေတဲ့အတွက်ကြောင့်ဒီအမိုက်ပေါ်မှာတွေ့တာချင်းကန့်ညှင်းချင်းရှိပါမဟုတ်မှာတော့သိကြတယ်အဲ့လိုမဟုတ်ဘဲနဲ့ဒါဟိုရှိတာတွေကိုတင်းစီ
ဖြစ်ဖြစ်ပေါ့လေဒီကုသိုလ်ပြုထုံကအာညာနဲ့ရှင်ပြီးဖြစ်ပေါ့လေအပြက်ကကိုယ်နဲ့မသက်ဆိုင်ဘူးတချို့ယောဂီတွေပြောတတ်တယ်အဖြစ်တာတော့မသိသေးတော့ပြတ်မှန်ကဒီမှာမဟုတ်ဘူးအဲ့ဒီအတွက်ကြောင့်အပြက်နဲ့ပတ်သက်ပြီးကိုကဘာမှစိတ်ထဲမှာမထားဘူးပေါ့လေအဲ့လိုမျိုးပြောတတ်တယ်တကယ်တော့မဟုတ်ဘူး စေကူစာပြီးစောင့်ကြည့်ကြရအောင်နဲ့ဘယ်ဟာပဲဖြစ်ဖြစ်ပေါ့လေရုပ်ပဲဖြစ်ဖြစ်စိတ်ပဲဖြစ်ပေါ့စာပြီးစောင့်ကြည့်ကြတဲ့ကမရှိမှပြတ်မှန်သိဖို့ပေါက်ပြန်တာဖြစ်စီတာကိုဟိုသိဖို့ပြတ်မှန်သိဖို့အတွက်စောင့်ကြည့်တယ်စောင့်ကြည့်တယ်ဆိုရင်ရည်ရွယ်ချက်ထားတယ်မရှိတာပြတ်တာကိုသိဖို့အတွက်စောင့်ကြည့်တဲ့သဘောမျိုးလေးဒါပြီးစောင့်ကြည့်တရရတယ်ပေါ့အဲ့ဒါဆိုရင်ဖြစ်
ဒီကုသိုလ်ပြုထုံးကအညာနဲ့ရှင်ပြီးပြီးမယ်ဆိုရင်လေဒီပုံတရားအရင်ကိုတိဖို့ဆိုတဲ့စုကံဖို့အသိပိုက်ဖို့အတွက်ရည်ရွယ်ပြီးရောကြည်နေမယ်ဆိုရင်ကြတော့ဒီလိုမျိုးသင်္ခါရတွေများသွားပြီးရောတတိယတိဖို့လေခက်ခဲလာတတ်တယ်ပေါ့နော်အဲဒါကြောင့်စေကုသိုလ်စောင့်ကြည့်ရတယ်စောင့်ကြည့်တဲ့အခါမှာမရှိမှပြန်မယ်တိဖို့အတွက်စောင့်ကြည့်တာမျိုးဖြစ်ရမယ်စပြီးစောင့်ကြည့်ကြရလေအာမပါပဲအာစာယ
อาศัยมือช่วยนายช่วยนาตลอดอาศัยมือเต็มมือเต็มมือตลอดเต็มมือได้สิ่งลีเต็มมือได้ตัวลีเรียวด้วยไหมเต็มมือได้อภิญญาด้วยมีมาเลยไหมอาจารย์ที่อ่านในแม่ในแม่เล่าเอาอันนี้ทุกอย่างไม่เคยสามารถไม่ใช่ในแม่เป้าเชียวที่อาลูกได้ขามาอักขะเขยทรงอาลาเบกัวอ่านในแม่ในแม่เล่าเชียวอาจารย์ในแม่เล่าเชียวที่นั่นที่อาลูกอาจารย์อ่านในแม่ในอาจารย์ในแม่เล่าเชียวอามาป้าเป็นสิ่งอาจารย์นายทรงชอบอยู่ป้อป้าทรงท่านนายอะไรอาศัยมือเต็มมือมาแล้วเต
kereka, di mesin macam mana tiba sura jiwa cene, sangsi ramu berpihame, ejaro mada. Sabi sangsi kereka, sunu pusura jiwa cene sangsi de, tepom nyu mada, apa lari sedua poma, kenyi muri dua jam muri sokai muri, kapi pama lama wana. Kalau tapi biasa macam ni, dimiko mide yogi ya, lu ada apa terma dicakap asai musyawari, jual udah pegang apa babu, lu ada bu asai musong di syawari, asong di musyawara, lu aku am saya perlu sulum yang termeli be, asai yang terteli asai bi, lu mesti macam aku lu jual lu meja yang termeli be, teri cah yang terteli teri cah bare, nak buat apa apa aku sampai biji yare, cete, yang ne boleh segu sanjiri ni ama, mesti macam macam tibu atau Tiri cara sura itu bom juli ni, apa cakap gunsang baby cime sunye di tengah lari, di cawap jono lama piu lama apa? Cengki bali, jadi tiri mikonium mana banyak canai koyani, senai cama sepi cipi bami. Tapi jenis mikonium ini sebab bawa saya ni, cipi tengah belu jawari online ani, jenis itu disini, kau memang cipi belu jawari. Mana pencahayaan, tiada sesuatu siapa dia hong cawbi mawa, kunai jikani senai bono, mereka cakap dia tanjinga, sihku itu sihku yang ni sah tanya mawa siapa, cakap lari kacama sebiji tanya mawa.